ကျမဘာကြောင့်အနှဲငယ်ပြပြချင်းလဲဆိုရင်ဒီနေ့ဖယားတခင်ဟာနော်ဒီနေ့ကျမတို့ရဲ့ဖယားတခင်ဟာသူစိတ်ဝင်စားတဲ့သူရှိတာဖြစ်တယ်အာမင်ဒီနေ့မှာကျမပြောချင်တဲ့ခေါင်းစဉ်ကတော့ဖယားတခင်စိတ်ဝင်စားတော်သူဟာလေလုယာကိုပြောအောင်ဖယားတခင်ငါ့ကိုစိတ်ဝင်စားတယ်ဟာလေလုယာအာမင်ကျမတို့ဘဝမှာပေါ့နော်အားလုံးလူတိုင်းလူတိုင်းမှာကျမတို့စိတ်ဝင်စားတဲ့လူတွေရှိကြပါတယ်အဲတချို့တွေကပြုံးလာပြီနော်စိတ်ဝင်စားတယ်ဆိုမှတော့တချို့တွေကတော့တခါတည်းအတွေးကိုတခါတည်းရောက်သွားတဲ့လူတွေရှိနေတယ်ဟုတ်လားအဲဆိုတော့ကျမတို့မှာလူတိုင်းလူတိုင်းမှာစိတ်ဝင်စားတဲ့လူရှိပါတယ်နော်ဥပမာထားပါတော့အချို့တွေဆိုရင်နော်အာအခုဆိုရင်နော်ပြောမယ်ဆိုရင်နော်ကျမတို့ဘယ်ကိုရီးယားတချင်းအစိုးရတွေလဲနော်ဘယ်ကိုရီးယားအကတွေလဲကျမတို့အခုတော်တော်များများကလေးရဆလူကြီးတွေကဘာဖြစ်လဲစိတ်ဝင်စားတဲ့လူတွေတော်တော်များကျမတို့မြင်တွေ့ရတယ်ကျမတို့ဒီထဲမှာတော့မှရှိနေနိုင်တယ်ဟုတ်လားအာနော်ဟိုတယောက်ဟုတ်လားဟိုဒီတယောက်ကျမတို့ဆိုရင်ကျမတို့စိတ်ဝင်စားတဲ့လူတွေကိုကျမတို့ Facebook မှာဆိုရင်ကျမတို့ Facebook ဖြစ်ဖြစ် Instagram ဖြစ်တော်တော်မကြည့်ဘူးလားတော်မကြည့်ဘူးလားအာဒီကလူတွေမကြည့်ထင်တယ်နော်မယုံမယုံဒါဆိုရင်တော့ဟုတ်လားကျမတို့စိတ်ဝင်စားလူကိုကျမတို့တော့မကြည့်ဘူးလားကြည့်တယ်တချို့တွေဆိုရင်တော့အဲကျမတို့ reaction တောင်းပေးလိုက်တယ်နော် love တို့နော် comment ဟုတ်လားပြီးရင်ကျမတို့ဟို care ပုံစံလေးတွေ sticker လေးတွေတော်တော်ပြီးမှမပေးကြဘူးလားပေးတယ်ကျမတို့ဘာဖြစ်လို့အဲ့ဒါတော်ပေးဆိုကိုစိတ်ဝင်စားလို့ဖြစ်တယ်ဟုတ်လားဟုတ်လားဟုတ်တယ်နော်တချို့တွေကခေါင်းကြီးချက်မတိတယ်လို့လို့နဲ့နော်တကယ်တော့အားလုံးကရှိပါလားဟုတ်လားအဲဆိုတော့လူတိုင်းလူတိုင်းမှာကျမတို့ကကိုစိတ်ဝင်စားတဲ့သူတွေကိုเนาะကျမတို့တွားပြီးမှเนาะတွားကြည့်တဲ့အရာတွေကျမတို့ reaction တပေးတဲ့အရာတွေ comment တပေးတဲ့အရာတွေကျမတို့လုပ်လို့ရှိတယ်အဲ့လိုပဲဖယားတခင်ကလည်းเนาะလူသားတိုင်းသူဖန်ဆင်းတဲ့တာသမီအားလုံးကိုသူချစ်တယ်ဒါမဲ့လေသူပေါ်ပြီးမှစိတ်ဝင်စားလူရှိတယ် hallelujah အဲ့ဒါကဒီထက်လူတွေဖြစ်တယ် hallelujah အာမင်Facebook မှာကြည်နေတဲ့လူတွေနှုတ်ကပတော့နားထောင်နေတဲ့တင့်ကိုဖရားတခင်ကစိတ်ဝင်စားတာဖြစ်တယ်။ Hallelujah Amen ။ဒီနေ့တင့်ကိုလူတွေက like ပေးချင်မှပေးလိုက်မယ်နော်။ Care ပုံစံပေးချင်မှပေးလိုက်မယ်။ No left reaction ပေးချင်မှပေးလိုက်မယ်။ Comment ပေးချင်မှပေးလိုက်မယ်။ဖရားတခင်ဒီနေ့တင့်ကို comment ပေးတာဖြစ်တယ်။ Hallelujah ဖရားတခင်တင့်ကိုချစ်တာဖြစ်တယ်။ဖရားတခင်စိတ်ဝင်စားတဲ့သူဟာမိတ်ဆွေတင့်ကိုယ်တိုင်ဖြစ်တယ်။ Hallelujah Amen ။ဒီနေ့ဖယားတခင်ကလေဒီနေ့လောကမှာရှိတဲ့သူတမီးအားလုံးကိုသူချစ်တယ်ဒါပေမဲ့သူပေါ်ပြီးစိတ်ဝင်စားတဲ့သူကဒီနေ့တင်တဲ့ကျမတို့ဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ဒီနေ့မှာကျမပြောပြသွားခြင်းနဲ့အရာရှိတယ်အဲ့ဒီအရာကဘာလဲဆိုဖယားခင်စိတ်ဝင်စားတဲ့လူ၃မျိုးချောင်းကိုကျမပြောပြသွားမှာဖြစ်တယ်ဘယ်နှယောက်စိတ်ဝင်စားလဲအာမင်အာမင်မိတ်ဆွေဒီထဲမှာအဲ့လူတွေပါနေတာဖြစ်တယ်အာမင်ဒီနေ့ဖယားခင်ကစိတ်ဝင်စားလူ၃မျိုးတုံးစားဒီခရစ်စမတ်ကာလမှာကျမအထူးပြောပြချင်တာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ဒီကျမစဉ်းစားတယ်ဖယားခင်ဒီဒီစမကာလကျမအတွက်ဘာကိုပို့ပြီးမှ focus ထားရမလဲဘယ်ရောက်ကိုငါပို့ပြီးမှနော်ဘယ်လိုမျိုးလှုပ်ဆောင်ရမလဲပေါ့ကျမဖယားကိုမေးတယ်ကျမတို့အတင်းတော်မှာအမြဲတမ်းတလမှာကျမတို့လှုပ်ဆောင်တဲ့ program တွေရှိတယ်ဥပမာကျမတို့ကျောင်းကာလဆိုရင်ကျောင်းကာလပေါ့လေနော်အာကျမတို့အင်္ဂလိပ်ကာလဆိုအင်္ဂလိပ်ကာလနော်ကျမတို့ဘယ်လိုမျိုး conference ကာလဆို conference ကာလကျမတို့တလမတူကျမတို့ရဲ့နော်လှုပ်ဆောင်သွားတဲ့အရာတွေမှာပို့ပြီးအာရုံစိုက်ရတယ်ဒါပေမဲ့ဒီလမှာဖယားခင်ကျမဘာကိုပို့ပြီးအာရုံစိုက်ရမလဲဘာကိုပို့ပြီးမှကိုယ့်ရဲ့တတထဲမှာ meditate ထားရမလဲကိုယ့်နှလုံးသားထဲမှာဘေးအရာကိုကျမပို့ပြီးမှနေရာပေးရမလဲဖယားကိုမေးတဲ့အခါမှာဖယားကဒီနေ့ဖယားကစိတ်ဝင်စားတဲ့တူနဲ့ပတ်သက်ပြီးဖယားကကျမကိုပို့ပြီးမှအချိန်ပေးခိုင်းတာဖြစ်တယ်အာမင်အဲ့ဒီအရာကဘာလဲဆိုဒီစမာကာလဟာဒီနေ့ကျမတို့ရဲ့တတထဲမှာဒီစမာဖြစ်ပေါ်လာရတဲ့အကြောင်းရင်းတွေဟာဒီနေ့ကျမတို့တဲ့သိအသိပဲရှိတာဖြစ်တယ်ဒီစမာကာလဖြစ်ပေါ်လာရဲ့ချင်းရဲ့နောက်ွယ်မှာအဖို့ခပေးသွားတဲ့လူတွေရှိတာဖြစ်တယ်။အဲ့ဒီလူတွေကဖယားတခင်အင်မတန်စိတ်ဝင်စားတဲ့လူတွေဖြစ်တယ်။ဒါကြောင့်ကျမတို့ရဲ့တတထဲမှာလေဒီရနဲ့ပတ်သက်ပြီးမှကျမတို့တီးဖို့ရန်အတွက်လိုအပ်တယ်။ဒီရနဲ့ပတ်သက်ပြီးကျမတို့တတထဲမှာနားလေသဘောပေါက်ဖို့လိုအပ်တယ်။ဒီကာလမှာကျမတို့များများဆင်ခြင်ရမယ့်သူတွေရဲ့အကြောင်းကိုကျမဒီနေ့ပြောသွားမှာပြောပြသွားချင်တာဖြစ်တယ်။အာမင်။ Okay ကျမတို့ကျမ်းစာတစ်ပုဒ်ကိုကျမတို့အရင်ဆုံးဖတ်စီချင်တာဖြစ်ပါတယ်။ကျမပထမဦးဆုံးကျမမတ်သဲအခန်းကြီး3အငယ်18ကနေ21ပေါ့နော်အဲ့ဒီအရာကိုကျမအရင်ဆုံးဖတ်စီချင်တာဖြစ်ပါတယ်ကဲအလုံးချမ်းစာတွေ့ပြီထင်တယ်နော်အဲ့ဆိုကျမတို့သူတို့ကဖတ်ကြည့်ရအောင်
ယေရှုခရစ်တီဖွားမြင်ခြင်းကိုခံတော်မူသောအကြောင်းအရာဟုမူကားမေရိုမာရိသည်ယောသတ်နှင့်ထိမ်းများဆောင်နှင်း၍မရှိသေးမီတွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပရိသတ်ရင်ဆွဲနေ၏သူ၏ခင်မွန်ယောသတ်သည်သူတော်ကောင်းဖြစ်၍မာရိအသရေကိုမပြတ်စေခြင်းသောကြောင့်တိတ်ဆိတ်စွာစွန့်ပယ်မိဟုအကြံရှိ၏ထိုတို့ကြံစီ၍နေစဉ်တွင်အိမ်မက်ကိုမြင်ရဒီမှာထာဝရဖျားဤကောင်းကင်တမန်ဒီထင်ရှား၍ဒါဝိအမျိုးရော့တက်တင်းဤခင်မိုမာရိကိုထိမ့်သိမ်းရမည်အခွင့်ကိုမစိုးရိမ်နှင့်ဤပရိသေဒီတန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်၏တားယောက်ျားကိုဖွားမြင်လိမ့်မည်ထိုတားဒီမိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူ၍အမိကိုမေ့ရမည်ဟုကောင်းကင်တမန်ဆိုလေ၏ဟာလေလုယာအာမင်ပထမဦးဆုံးဖယားကင်စိတ်ဝင်စားခြင်းကိုခံရတဲ့သူကဘာလို့လဲဆိုယောတက်ဖြစ်တယ်ဟာလေလုယာအာမင်ယနေ့ဒီရောက်ကိုကျွန်မဘာကြောင့်ပြောလဲဆိုယောတက်ဟာသူများနဲ့မတူတဲ့ထူးခြားတဲ့သူ့ရဲ့အတ္တမှာကျွန်တော်တို့မြင်တွေ့ရတဲ့အချက်နံပါတ်1ကဒီမှာပြထားတဲ့အရာကပါယနေ့နံပါတ်1ကျွန်တော်တို့တတ်တာထဲမှာဖယားကင်ကထူးခြားတဲ့လူဖြစ်မြင်တဲ့လူရဲ့အတ္တထဲမှာယနေ့ယောတက်ဟာနံပါတ1လူဖြစ်ပါတယ်ကျမနံပါတ်1လို့ပြောတာကယနေ့အားလုံးရဲ့နံပါတ်1ပြောနေတာမဟုတ်တော့ကျမဒီနေ့ပြောချင်တဲ့အရာတွေကနံပါတ်1ကိုပြောတာအာမင်အဲ့ဆိုသူ့ရဲ့အသက်တာမှာကျမတို့ဘာတွေ့ရလဲဆိုသူဟာစိတ်နှလုံးဖြူစင်တဲ့သူဖြစ်တယ်ကျမ်းစာထဲမှာသူ့ကိုတတ်မှတ်တာသူတော်ကောင်းဖြစ်တယ်ကိုကိုပြောငါဟာသူတော်ကောင်းဖြစ်တယ်ဟာလေလုယာအာမင်သူတော်ကောင်းဆိုတဲ့အရာကဘာလဲဆိုသူ့ရဲ့အသက်တာထဲမှာပြောမယ်ဆိုအမားမရှိအောင်ကိုယနေ့သူ့ရဲ့အသက်တာဖြောင်းမတော်သူဖြစ်တယ်ဒီနေ့ပြောမယ်ဆိုရင်ပွင့်လင်းမြင်သာစွာအသက်ရှင်တော်သူဖြစ်တယ်။လွယ်ချက်တွေတိတ်မရှိဘူး။တိတ်မရှိရမို့ရှိကုန်မရှိတာ။ဟာလေလုယာအာမင်။ဒီနေ့သူ့ရဲ့တတကအရင်ထူးဆန်းတဲ့အရာကဘာလဲဆိုရင်ဒီနေ့သူ့ရဲ့တတဟာဒီနေ့သူ့ရဲ့စိတ်နှလုံးဟာအင်မတမဖြောင့်မတ်ပြီးရိုးရှင်းတဲ့သူဖြစ်တယ်။ဒါကြောင့်ဖယားတခင်ကလေလောကမှာရှိတဲ့လူတွေအများကိုကြည့်တဲ့အခါမှာယောသက်ကကွင်းကွင်းကွက်ကွက်ထူးခြားတဲ့သူဖြစ်နေတယ်။ဖယားရဲ့ပြောမယ်ဆို interesting person ဖြစ်နေတယ်ဖခင်ရဲ့စိတ်ဝင်စားခြင်းခံရတဲ့သူဖြစ်နေတယ်ဘာကြောင့်မလို့လူတွေအများကြီးတဲ့မှာရောတက်ကဘာကြောင့်မပို့ပြီးမှစိတ်ဝင်စားခြင်းခံရတယ်ဆိုသူဟာတူတော်ကောင်းဖြစ်နေလို့ဖြစ်တယ် hallelujah amen ဒီနေ့အဲ့လိုလူဟာဒီနေ့ဒီမှာရှိတဲ့လူတွေဖြစ်တယ် hallelujah တင်းဖြစ်ပါစေ amen ဒီနေ့ရောတက်ရဲ့အတ္တထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒီနေ့သူဟာဖျောင်းမဆိုအင်္ဂလိပ်လို့ဆိုရင်ပေါ့နော်ဒီမြန်မာလို့ဆိုသူတော်ကောင်းလို့ရေးထားပေးမယ်အင်္ဂလိပ်လို့ဆိုသူက faithful person ဖြစ်တယ်ပြောမယ်ဆိုရင်ဒီနေ့သစ္စာရှိတဲ့သူဖြစ်တယ်ဒီနေ့သူ့ရဲ့တတအแทမှာပြောမယ်ဆိုရင်ဒီနေ့နော်သူမလက်ထပင်းသူမလက်ထရတိပဲဘယ်မင်းကလေးနဲ့မှရှုပ်ရှုပ်ရှက်မနေဘူးတန်တန်ရှင်းရှင်းအသက်တာကိုနေတယ်သူ့ရဲ့တတကိုစီကံတက်မှတ်ထားတယ်ဖျောင်းမဆိုတက်ရှင်တဲ့သူဖြစ်တယ်Hallelujah. Amen. ဒီနေ့ဒီကနေ့သင်တဲ့ကျမတို့ကလည်းဖခင်ကစိတ်ဝင်စားခြင်းကိုခံချင်တော့ကျမတို့ရဲ့အသက်တာအแทမှာအမြဲတမ်းဒီနေ့တန်ရှင်ဖြူစင်စွာအသက်ရှင်ဖို့လိုအပ်တယ်။ယောတဟာအဲ့လိုမျိုးလူဖြစ်ပါတယ်။ဒါကြောင့်ကျမတို့ဒီဒီစင်မာကာလမှာကျမတို့ပြန်ပြီးမှစဉ်းစားဆင်ခြင်ရမယ်။ကျမတို့ရဲ့အသက်တာယောသက်ကဲ့သို့အသက်တာရှိရလား။ Hallelujah. စိတ်နှလုံးဖြူစင်တာဖြစ်တယ်သူက။အဲ့ကျမတို့သူတော်ကောင်းလို့ကောင်းကင်တမန်ဒီမှာနော်ပြောတာဖြစ်တယ်ယောတကိုကြည့်ပါကျမတို့အဲ့လိုမျိုးခေါ်ရင်ဘယ်နှယောက်ကြိုက်လဲအဲအားလုံးကြိုက်တယ်ဟုတ်တယ်မလားအားလုံးကြိုက်တယ်တင့်ကိုကြည့်လိုက်တာနဲ့ဟာဒီကောင်လားအရေးရှုပ်တယ်ဟလားနော်အဲ့လိုဆိုဘယ်သူမှနားမထောင်ချင်ဟုတ်တယ်မလားယနေ့ယောသက်ကတူတော်ကောင်းဖြစ်တယ်ဂျူးတွေရဲ့သူတို့ရဲ့သူနော်ထုံတန်းစင်လာရသူတို့ကအရင်ဆုံးမင်္ဂဆောင်တော့မယ်ဆိုရင်အရင်ဆုံးသူတို့အဆင့်၃ဆင့်ဖြတ်ရတယ်ပထမအဆင့်ကတော့ engage ပေါ့နော်စေစစ်တဲ့အဆင့်ဖြစ်တယ်စစ်စစ်ပြီးသွားရင်နောက်တစ်ဆင့်ကပါဆောင်းကြည့်ရတဲ့ကာလဖြစ်တယ်။အဲ့ဒီလူတယောက်နဲ့တယောက်ဥမာလူတယောက်နဲ့တယောက်နဲ့သူစစ်စစ်ပြီးသွားရင်ဆောင်းကြည့်ရကာလရှိတယ်။အဲ့ဒီဆောင်းကြည့်ရတဲ့ကာလမှာတို့ကပါလဲဆိုရင်အဲတို့ဘလောက်တိတစ္ဆာရှိအသက်ရှင်သေးလဲဘလောက်ကောင်းကောင်းအသက်ရှင်တို့ဂျူးတွေရဲ့ထုံးစံဆောင်းကြည့်ရတဲ့ကာလရှိတယ်။အဲ့ဒါတော့မှအနည်းဆုံးတို့ကတစ်နှစ်အထက်ဖြစ်တယ်။အဲ့လိုပြီးမှဖြစ်တော့လက်ထက်တဲ့အဆင့်ဖြစ်တယ်။အဲ့ဒီ၃ဆင့်ကိုကျော်ရတာဖြစ်တယ်။အာကျမတို့အခုဒီမှာရှိတဲ့တော်တော်များတဲ့လူငယ်တွေရှိရနော်အဲဆိုတခါလေးချိုပြောပြတာပါဂျူးတွေကအဲ့လို step by step သွားတာဖြစ်တယ်ဟုတ်လားအဲဆိုတော့ဒီနေရာမှာဘာတွေ့ရလဲဆိုရောတက်ကပြောမယ်ဆိုမာရီနဲ့အရင်ဆုံးဆေးဆက်ထားရုံပဲရှိသေးတယ်စောင့်ကြည့်ရတဲ့ကာလဖြစ်တယ်အဲ့ခါမှာသူကနော်ဖခင်ကလည်းမာရီကိုစကားပြောတော့မာရီကလည်းဘာလာပြောလဲဆိုရောတက်ကိုလာပြောမှာပေါ့နော်ကျမမှာကိုဝင်ရှိနေပြီပေါ့အဲ့ဒီမှာရောတက်လည်း shock ဖြစ်သွားတယ်ဟာငါတော့နေနဲ့မလက်ထက်ရသေးဘူးနဲ့ဘလို့နေကကိုဝင်ရှိတော့တာလေဟလာသူ့တာပြောလိုက်လည်းမကောင်းလေနော်အာသူလည်းခံစားအောင်မှာဆိုလို့ဘာဖြစ်လဲသူ့မှာကြိတ်ကြံနေတာဘာလို့ကြိတ်ကြံနေဆိုတော့
မာရီကိုသူထားတော့ဖို့ကြိတ်ကြံတာဖြစ်တယ်သူကြံစီတယ်မာရီတော့ငါမယူတော့ဘူးအခုကအဲနော်စောင့်ချီရတဲ့ကာလပဲဆိုတော့ဟုတ်လားမလားတော့ပြန်လန်းခွင်လဲရတယ်ပြန်လက်ထန့်လဲရတယ်ဆိုစောင့်ချီရတဲ့ကာလဖြစ်နေတယ်အဲ့နဲ့သူလဲစဉ်းစားတယ်ဟာငါမာရီကိုထားခဲ့တော့မယ်ဟုတ်လားမာရီကကိုဝင်ရှိနေပြီဆိုတော့နော်ငါနဲ့လဲမရဘဲနဲ့ဘသူနဲ့တွေ့ရလဲမသိဘူးဟုတ်လားပြီးသူပြောတာလဲတိတ်ပြီးမှယုံချင်စရာမကောင်းဟုတ်လားအဲ့မျိုးဆိုတော့သူ့အထဲမှာအဲ့လိုမျိုးတွေ့ဝေလို့သူစဉ်းစားတာဖြစ်တယ်ဒါကြောင့်အဲ့လိုမျိုးပြောတဲ့အခါမှာဖယားတခင်ကဖယားတခင်ကောင်းကင်တမန်ကယောတက်ကိုလာပြောတယ်။အဲ့မှာရေးထားတဲ့အရန်ကောင်းတယ်။ "तू ထို့တို့ကြံစီနေစဉ်နေတဲ့အိမ်မက်ကိုမြင်မက်ဒီမှာထာဝရဖယားကြီးကောင်းကင်တမန်ဒီထင်ရှား၍တဲ့ဒါဝိအမျိုးသားယောတက်ဒီခင်မိုးမာရီကိုထိမ့်တိမ်ရမယ့်အခွင့်ကိုမစိုးရိမ်နဲ့။ ဤပရိဒတိနေတန်ရှင်တော်ဝိညာဉ်တော်ကြောင့်ဖြစ်၏။အဲ့လိုပြောလာတဲ့အခါမှာယောတက်ကလေဖယားရဲ့စကားပြောတယ်မော်နော်ပြောမယ်ဆိုအိမ်မက်မှာစကားလာပြောတာကိုကြားပြီးမှသူနောက်နေ့မှသူဆုံးဖြတ်တဲ့အရာကပါလေဆိုရင်မာရီကိုသူလက်ထပ်မယ်တဲ့အဲ့မှာလေကျမဒီမှာရှေ့လို့မေးကိုကျမမေးချင်တယ်နော်အဲ့ဒါပါလေဆိုရင်ကျမတို့လူတော်တော်များလေမြင်ရတဲ့လူတွေရဲ့စကားကိုတောင်နားထောင်ဖို့ရန်အတွက်ကျမတို့ဘယ်လိုမျိုးမဲ့စိတ်အားကြီးမှုမရှိမမြင်ရတဲ့ဖခင်ရဲ့စကားကိုကျမတို့ဘယ်လိုနားထောင်မလဲယောတက်ကလေဖယားဖယားကကောင်းကင်တမန်အိမ်မက်မှာပဲစကားလာပြောတာကိုတော့မှမြေဝဲမကြတိတိကျကျနားထောင်တာ။ဘာကြောင့်လဲဆိုတော့မြင်နေရတဲ့ကာလမှာလဲသူဟာအမြဲတမ်းနားထောင်တဲ့အလေးအချင်းရှိလို့။အာမင်။မမြင်ရတဲ့ဖယားကစကားကိုနားထောင်တဲ့အချင်းရှိဖို့ဆိုတာအခုမြင်နေရတဲ့လူရဲ့အသက်ပေါ်မှာဖယားကထားရတဲ့ခေါင်းဆောင်ဖြစ်ဖြစ်မယ်။ပါစတာဖြစ်ဖြစ်မယ်။လီဒါဖြစ်ဖြစ်မယ်။တင့်အိမ်တော်ဦးစီးဖြစ်ဖြစ်မယ်။ဥမာတင်ကမိတင့်အပေါ်မှာဖယားကထားပေးအဖေအမေတွေဦးလေးအတော်တွေရှိကောင်းရှိနိုင်တယ်။အဲ့လိုလူရဲ့စကားကိုတော့မှတရားတီးတီးကြကြနားမထောင်နိုင်ဘူးဆိုရင်မမြင်ရတဲ့ဖယားစကားနားထောင်ဖို့ဆိုရင်တော့အယံဝေးသွားတယ်။ဟုတ်လား။ဟုတ်တယ်။ယောသက်ကကြည့်လေအိမ်မက်မှာပဲဖယားရဲ့အကောင်းကင်ထဲမှာလာပြောတာကို तू ကတကယ်လက်တွေ့နားထောင်တာ။အဲ့ဒီမှာကျမအထင်မှာအရန် shock ရသွားတယ်။ဝါယောတက်ကတလောက်ထိတောင်မှနားထောင်ချင်းမှတစ္ဆာရှိသလား။မိတ်ဆွေတချို့ကတော့တစ္ဆာရှိရဆိုတော့တိတ်နားမလဲဘူးနော်။တစ္ဆာရှိနားထောင်ချင်းမှလည်းတစ္ဆာရှိဖို့လိုတယ်။ hallelujah အမေဒီမှာယောတက်ကမမြင်ရတဲ့ဖခင်စကားကိုဘယ်လောက်ထိနားထောင်လဲ။ तू ကနေ့တိုင်းမှာဖခင်စကားကိုနားထောင်တဲ့အလစ်အချင်းရှိလို့ကောင်းကင်တမန်ရဲ့အိမ်မက်ထဲမှာလာပြောတဲ့စကားတော့ तू နားထောင်တာဖြစ်တယ်။Wow, hallelujah. Amen. ဒီနေ့တင်းနေချမောက်တတာထဲမှာကောယနေ့အဲ့လောက်ထိကိုယ့်ရဲ့ rate ကိုတိုးမြင့်ထားပြီလား။ဖယားစကားကိုငါနားထောင်တဲ့ချိန်မှာယနေ့ပြီးပြည့်စုံစွာနားထောင်မယ်။တချို့ကရှိမှာလို့နားထောင်ရင်နောက်မှနားထောင်။ဟုတ်လား။နော်တချို့တွေကတော့50ရာခိုင်နှုန်းနားထောင်တယ်50ရာခိုင်နှုန်းနားမထောင်တဲ့လူတွေရှိတယ်။ဒါပေမဲ့ယောတက်ကအရန်ထူးဆန်းတာပါလေ။100%တိတိကျကျနားထောင်တဲ့သူဖြစ်တယ်။ hallelujah.ဒါကြောင့်မို့ယနေ့ယောတက်ကိုဖျားခင်ကစိတ်ဝင်စားတဲ့သူဖြစ်တာဖြစ်တယ်။ဖျားရဲ့စိတ်ဝင်စားခြင်းခံရတာကယောတက်ဖြစ်တယ်။ဘာကြောင့်ဆိုယောတက်ကအိမ်မက်မှာစကားတော့ပြောတော့နားထောင်မယ်ဆိုဖျားကတီလို့ဖြစ်တယ်။ဒီကနေ့တင့်ကိုလေ queen ကိုကိုင်ဒါလုံးနော်လို့လူကြီးတင်ရှားပြီးပြောတော့မှတရားတစ်ခါကကြာဟာများလိုက်တာအင်္ဂလိပ်ထွက်ခိုင်းနေအခုအတင်းတော့မှာနော်ကျမတို့ကအလုံးအင်္ဂလိပ်သူထွက်မှာပါသူထွက်မှာပါဟာလာသူများတွေထွက်ရင်တော့ light လေးတွေပဲပေးမှာဟာလာကိုယ့်နေကိုအိမ်မှာအေးစေးနေရမယ့်ချိန်မဟုတ်ဘူး hallelujah အာမင်ကျမတို့ကိုယ်ကလက်တွဲလို့ရမယ့်ချိန်ရောက်နေပြီဖြစ်တယ်Hallelujah. Amen. ဒီနေ့ကျမတို့ကနားထောင်တဲ့အခါမှာကျမတို့ခေါင်းဆောင်တွေဆက်ဆက်မတွေကျွန်တော်အသင်းတော်မှာခေါင်းဆောင်တွေပြောတဲ့အရာကိုကျမတို့လက်တွေ့နားထောင်ပြီးလုပ်နေဖို့လိုအပ်တာဖြစ်တယ်။ Amen. ဒီနေ့ယောသဟာအဲ့လောက်ထိနားထောင်ခြင်းမှာအားကြီးရဲ့ဆိုကျမတို့တွေ့ရတာဖြစ်တယ်။အခါမှာလည်းအရန်ထူးဆန်းတဲ့ယောသကနားထောင်ပြီးမှသူလက်တွေ့ဆုံးဖြတ်ချက်ချရပေါ့နော်။ Okay. နောက်နေ့မှာတော့ဘာဖြစ်လဲ?မာရီကိုသူမထားသွားပေါ်နဲ့မာရီကိုသူလက်ထပ်ဖို့ရတဲ့သူဆုံးဖြတ်ချက်ချရတာဖြစ်တယ်။အမကျမနောက်ထပ်ကျမ်းစာတစ်ပိုက်ကိုကျမဖတ်စီခြင်းနဲ့เนาะကျမတို့မတ်သေးခန်းကြီးနှစ်အငယ်73ကနေ74ကိုကျမတို့သူကဖတ်ကြည့်အောင်ထိုသူတို့သွားထိုသူတို့သွားကြတီနောက်ယောသက်ဒီအိမ်မက်ကိုမြင်ဒီမှာထာဝရဘုရားဤကောင်းကင်တမန်ဒီထင်ရှား၍မေရနေသူငယ်တော်ကိုဆောင်ယူပြီးလင်အဂရုပီတို့ပြေး၍တဖန်ငါပြောတော့တိုင်းပြည်တို့ဟေရိုမင်းကြီးဒီသူငယ်တော်ကိုတတ်အံ့တော်ငါရှာလိုက်မိဟုဆို၏ထိုအခါယောတက်တီထ၍မေရိုနှင့်သူငယ်တော်ကိုညအချိန်၌ဆောင်ယူပြီးလင်အဂရုပီရိုတွား၍โอเคရပြီဖြစ်တယ်ဒီနေရာမှာပထမဦးဆုံးယောတက်ကဖ
ဖျားတခင်ကအိမ်မက်နဲ့စကားလာပြောတဲ့ခါမှာသူဘာဖြစ်လဲမာရီကိုသူလက်ထပ်လိုက်တယ်เนาะဟိုကြော်ပြောလိုက်เนาะလက်ထပ်လိုက်တယ်အဲ့လက်ထပ်ပြီးတဲ့ခါမှာဖျားတခင်ကောင်းကင်တမန်ကတစ်ခါပြန်လာပြောတယ်ကောင်းကင်တမန်အိမ်မက်မှာလာပြောတယ်ယောတဲအခုနေတဲ့เนาะပီကနေပြီးမှပဲအဲ့ကတူပီကိုတွားပါတဲ့ကလေးနဲ့เนาะဒီအမျိုးသမီးနဲ့ခေါ်ပြီးမှတွားပါကလေးဆိုတာကလေးတော့မရဘူးကိုဝင်နေပေါ့เนาะတခြားမျိုးကိုပြေးပါအဲ့ကတူပီကိုတွားပါလို့ပြောတဲ့ခါမှာလေကျမရဲ့တတတဲ့မှာဖျားတခင်ကိုကျမမေးတယ်တကယ်တော့ပြောလူတိုင်းကလေကိုနေနေကြနေရပဲနေချင်ကြတာများတယ်ဟုတ်လားဟုတ်လားဒီထက်မှမလေးရှားမှနေပြီးမှတခြားနေရာသွားချင်တဲ့လူရှိလားတချို့ကလည်းရှိမှာပေါ့လေနော်တချို့ကလည်းမရှိဘူးဟုတ်လားအဲ့ဒါဒီနေရာမှာပြောမယ့်ဆိုရင်ရောတက်ကသူနေတဲ့တိုင်းမှာအေးစစ်စစ်နေလို့ရပြီမဲ့လေဒီနေ့ဖခင်ရဲ့ကောင်းကင်တမန်ကဒီနေ့ဒီပီမှာမနေနဲ့အဲ့ကရုပီမှာမနေနဲ့ sorry အခုဘက်လင်မြို့မှာပေါ့နော်အမမနေနဲ့တခြားအဂရုပီကိုပြောင်းပါလို့ပြောတဲ့ခါမှလေအရင်ထူးဆန်းတာကရောတက်ကဘာလို့လဲနားထောင်ပြီးမှပြေးတာဖြစ်တယ်ဒီနေရာမှာကျမမေးချင်တဲ့မေးခွန်းကဘာလဲဆိုရင်ဒီနေ့ကျမတို့တတထဲမှာဖခင်တကယ်အသင်ကိုဒီနေ့နေရအပြောင်းရွှေ့လောက်ခိုင်းနေဆိုရင်ဒီနေ့ကျမတို့တတထဲမှာလှုပ်ဖွေနေဆန္ဒရှိဖို့လိုအပ်တယ်ဟာလေလုယာကျမတို့ကဖခင်ကျမတို့ကလေကိုနေချင်တဲ့နေရာပဲရွေးနေချင်တာဖခင်ထားတဲ့နေရာမှာမနေချင်တတ်ကြအောင်ဟုတ်လားအဲဒီထဲမှာတော့မပါအပြင်ကလူတွေနေမှာဟုတ်လားအဲ့တော့ဒီနေရာမှာကျမလည်းစဉ်းစားတယ်ရောတက်ကသူနေတဲ့နေရာမှာသူဟာနေသူလုပ်ငန်းရှိနိုင်တယ်သူမိသားစုတွေရှိနိုင်တယ်ဟုတ်လားသူ့ရဲ့ပတ်ဝန်းကျင်အတိုင်းဝိုင်းတွေရှိနိုင်တယ်ဒါပေမဲ့ဖျားတခင်ကသူ့ကိုအဲ့ဒီမှာမနေနဲ့နော်အဲ့ကတူပီကိုပြေးပါလို့ပြောတဲ့အခါမှာဒီနေ့စဉ်းစားကြည့်ပါသူ့မှာနော်မိန်းမနဲ့ကိုဝင်းစောင်းတဲ့တခါတည်းပြေးရတာဖြစ်တယ်ဒီနေရာမှာကျမဘာကိုပြပတ်ချင်ကျမတို့တတထဲမှာလဲယနေ့ကျမတို့နေချင်တဲ့နေရာကိုနေချင်တဲ့ဖယားထားတဲ့နေရာမှာနေဖွဲ့နဲ့ဆန္ဒရှိဖို့လိုတယ်ဖယားစိတ်ဝင်စားတဲ့သူကဘယ်လိုပြောဖယားထားတဲ့နေရာမှာအကောင်းဆုံးအသက်ရှင်တဲ့သူဖြစ်တယ်အာမင်ဒီနေရာမှာလဲယောသက်ရဲ့တတမှာကျမတို့တွေ့ရတဲ့ရကယောသက်ကသူအစဉ်ပြေတဲ့နေရာမှာသူနေတာမဟုတ်ねဖယားအတန်ကြိုင်သူကရွှေ့ပြီးမှနေတာဖြစ်တယ်ကျမထင်တယ်နောက်တိုင်းပြည်တစ်ခုမှာသူ့အတွက်ဘယ်လိုမျိုးနေမလဲကျမတို့မလေးရှားစရောက်သလိုပေါ့ပြူသူပြဲတဲ့နဲ့ဟိုလူတွင်လဲကြောက်ဒီလူတွင်လဲကြောက်ဘာလို့လို့လို့အမမတီစကားလည်းမတက်နော်အဲ့လိုမျိုးပြောမယ်ဆိုရင်ယင်းနေရောတဲတဲ့တာတစ်ပတ်လဲနောက်မျိုးတစ်မျိုးကိုသွားတဲ့အခါမှာသူ့အထဲမှာစိန်ခေါ်မှုတွေအများကြီးရှိတယ်ဖိစီးမှုတွေအများကြီးရှိတယ်ပြဿနာတွေအများကြီးရှိနေတာဖြစ်တယ်ယင်းနေဖရားတခင်ကအချို့တော့လူတွေကိုဒီထဲမှာအပြောင်းလဲတွေလုပ်ဖို့ဖရားတခင်တင့်ကိုစကားပြောနေတာဖြစ်တယ်အချို့အရက်ဆိုင်မှာလုပ်တဲ့သူတွေယင်းနေဖရားမကြိုက်တဲ့လုပ်ငန်းကနေဖရားတခင်ကရွှေ့ဖို့ပြောင်းဖို့လို့ရင်မကြောက်ပါနဲ့ယောတက်လိုပဲကျမတို့ရွေးချယ်ဖို့လိုအပ်တယ်အပြောင်းလဲလုပ်ဖို့လိုတယ်အာမင်ယနေ့သင်ကဘာဆိုင်မှာလုပ်ဖို့ဖျားတကယ်လိုတော့မရှိဘူးပြောင်းပါအာမင်ယနေ့ဖျားတကယ်ညင်းညင်းနဲ့နေမှာသင်ကအလုံးမလုံးစေချင်မှုထွက်လာပါအဲ့ကနေဟာလေလုယာအာမင်တချို့တွေကကြောက်ကျမတို့ရှိနေနေမှာပဲအာဘာဖြစ်ငါပတ်ဆက်များရလေဘာဖြစ်ငါလူငွေထဲနေမဟုတ်ဘူးမတန်ရှင်းနေနေမှာဖျားတကယ်သင်ကအလုံးမလုံးစေချင်မှုပြောင်းလိုက်ပါ hallelujah amen တင့်ကိုဖျားတဲ့တာရွေးအကောင်းကြီးပေးမှာဖြစ်တယ်ယောတက်ကလည်းအိမ်မက်မှာပဲစကားလာပြောတာကတူကနားထောင်တာဖြစ်တယ်ပြန်ရွှေ့တာဖြစ်တယ်နောက်တစ်ခါပြန်သူနောက်တစ်ခါပြန်ရွှေ့တဲ့အရာကိုကျွန်တော်တို့ကြည့်အောင်အငယ်16မှာနော်အငယ်16ကြည့်အောင်မတ်သက်ခရင်းကြီးနဲ့အငယ်16နဲ့20မှာကျွန်တော်တို့ကြည့်အောင်ဟေရုမင်းကြီးအနှိမ့်ဆရောက်ဒီနောက်တဲ့ယောတက်ဒီအဲဂရုပီ၌အိမ်မက်ကိုမြင်ပြန်ဒီမှာထာဝရဖျားဤကောင်းကင်တမန်ဒီထင်ရှား၍တင်ထလောမေရိုနေတူငေရိုကိုဆောင်ယူပြီးလေဧဒရီလာတိုင်းတို့သွားလို့တူငေရိုကိုတက်အံ့တော့ငါရှာတော့သူတို့ဒီတေကြပြီဟုဆိုလေထိုအခါယောတတိထ၍မေရိုနေတူငေရိုကိုဆောင်ယူပြီးလေဧဒရီလာတိုင်းပြည်တို့သွား၍ရောက်တည်ရှိတော့ဟေရုမင်းကြီးဤအရာ၌တားတော့အာခေလာဒီယူဒပြည်တွင်မင်းပြူချောင်းကိုကြားရလေထိုပြည်တို့မသွားဝတ်၍အိမ်မက်၌ဗျာဒိတ်တော်ကိုရပြမဂါလလဲပြည်တို့သွား၍ခရစ်တော်ကိုနာဇရက်လူဟုခေါ်ပေါ်ကြလက်တန်ဟုသောပရိုဖက်တို့၏နှုတ်ထွက်နှင့်အညီနာဇရက်အမည်ရှိသောမြို့သို့ရောက်၍အမြဲနေလေ၏။နောက်တစ်ခေါက်နောက်ဆုံးတစ်ခေါက်မှသူရှိတဲ့ပြည်ကိုပြန်လာခိုင်းတယ်။မိတ်ဆွေတခါခါဖျားတခင်ကလေအခြားတို့နိုင်ငံမှာကျမတို့ခဏသွားနေခိုင်းတဲ့ကာလလည်းရှိနိုင်တယ်ဟုတ်လား။အခုဒီမှာရောတက်ကိုဘာဖြစ်လဲ။သူရှိတဲ့နေရာမှာအရင်ကသူနေခဲ့တဲ့နေရာမှာပြန်လာနေဖို့ဖျားတခင်ကအိမ်ပြန်ခိုင်းတယ်။ဟေရုတ်တေးပြီတဲ့။အကြောင်းပြန်လာတော့လို့ပြောတဲ့ခါမှာပြောမယ်ဆိုရင်ယောတက်ကလည်းကြောက်တယ်ကြောက်ပြီးမှဘာလုပ်လဲဆိုရင် तू နော်နောက်တစ်ခါဖျားအတန်ကိုကြားမှပဲ तू ကအဲ့ဒီပြီကိုပြန်ရွှေ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်
ဒီနေရာမှာကျမဘာကိုကျမပြောပြချင်လဲဖယားတခင်အတန်ကိုအမြဲတမ်းရောတက်ဟာနားထောင်နေတယ်ဆိုတော့တွေ့ရတာဖြစ်တယ်ကျမတို့အသက်တာအထဲမှာလည်းဖယားအတန်ကိုအမြဲတမ်းနားထောင်နေဖို့လိုအပ်တယ်ယနေ့ရောတက်ကလည်းဖယားတခင်အဲဂရုပီမှာနေလို့ပြောတယ်အဲဂရုပီမှာပဲ तू ကနေနေတာဖြစ်တယ်ဖယားအတန်ကိုပြန်ကြားမှနော်ပြောမယ်ဆိုရင်သူ့ရဲ့မြို့အရင်သူနေခဲ့တဲ့မြို့ကိုပြန်ပြောင်းမှာဆိုမှသူကအဲ့မြို့ကိုပြန်ပြီးမှပြောင်းတယ်ဆိုတော့တွေ့ရတာဖြစ်တယ်။ဒီနေရာမှာလေရော့တက်က complaint မတက်ဘူးဖြစ်တယ်။ဟာအဲ့ group ဘီမှာအဆင်မပြေဘူးနော်။နော်အဲ့ group ဘီမှာဘလို့နေရလဲဆိုတာအရန်ကိုခက်ခဲတယ်ကိုတိုင်းပြည်လည်းမဟုတ်ကိုလူမျိုးတွေလည်းရှိနေမှာမဟုတ်ဘူးအရန်ခက်ခဲတယ်။ तू အဲ့လိုမျိုးမပြောခဲ့ဘူးဖြစ်တယ်။ဖျားထားတဲ့ကာလအထိ तू ဟာဒီနေ့နေခဲ့တာဖြစ်တယ်။ဖျားပြန်လာပါဆိုမှ तू ဟာပြန်လာတာဖြစ်တယ်။သူ့ဘဝကိုကျမတို့ကြည့်မယ်ဆိုရင်နေ့ तू ဟာဖခင်အတွက်ဘာလုပ်ခဲ့လဲဆိုရင်ယနေ့ယနေ့သူ့ရဲ့အသက်တာမှာဖခင်ရဲ့အလိုတော်ကိုဒူဝင်ခံခဲ့တာဖြစ်တယ်။အာမင်။အဲဒီနေ့ဖခင်ကင်စိတ်ဝင်စားတဲ့ तू ဟာဘယ်လိုမျိုးလူဆိုယနေ့စိတ်နှလုံးတန့်ရှင်းတဲ့ तू ဖခင်စကားပြောရင်ဖခင်ရဲ့အတန်ကိုနားထောင်တဲ့ तू ဟာဖခင်ရဲ့စိတ်ဝင်စားခြင်းခံရတဲ့ तू ဖြစ်တယ်။တဲ့အသက်တာထဲမှာလည်းဖခင်ရဲ့နော်စိတ်ဝင်စားခြင်းကိုခံခြင်းလို့ဆိုအမြင်နဲ့ဖခင်စကားကိုနားထောင်ပါ။ဖျားစကားအမြဲတမ်းဖျားအတန်ကိုရှာပါဒီနေ့ဒီညလာတာတင်ဖျားအတန်ကိုလာပြီးနားထောင်နေတာဖြစ်တယ်ယနေ့အဲ့ဒီလူကိုဖျားတခင်ကကြီးမားတဲ့ကောင်းကြီးတွေပေးမှာဖြစ်တယ်ဟာလေလုယာအမေယနေ့လူတွေစိတ်ဝင်စားတယ်ဆိုတော့ဘာမှတိတ်မထူချောင်ဖျားရဲ့စိတ်ဝင်စားခြင်းခံရတော့တင်ထူချားမှာဖြစ်တယ်ဟာလေလုယာအမေယနေ့ယောတက်တတဟာစိတ်နှလုံးဖြူစင်တဲ့သူတော်ကောင်းဖြစ်တယ်ယနေ့ तू ဟာဖျားရဲ့စကားကိုတိတိကျကျနားထောင်နေသူဖြစ်တယ်ဒီနေ့ပေးရတဲ့ဖိုးကားတွေရှိတယ်ဒါပေမဲ့သူ့ရဲ့တရားမငင်းညူခဲ့ဘူးဖြစ်တယ်ဒီနေ့အကောင်ဆိုအသက်ရှင်ခဲ့တာဖြစ်တယ်ဒီနေ့ယောတက်ဟာဒီနေ့ထူးခြားတဲ့သူဖြစ်ပါတယ်ဖယားတကယ်စိတ်ဝင်စားတဲ့သူဟာဒီနေ့ယောတက်ဖြစ်တယ်ယောတက်ရဲ့အသက်တာဟာဒီနေ့ဖယားစကားကိုဒီနေ့နားထောင်တဲ့သူဖြစ်တယ်ဒါဒီကနေ့တင်တဲ့ကျမတို့တရားထဲမှာလည်းဒီနေ့ဒီလိုခရစ်မတ်ကာလမှာဖယားစကားကိုကျမတို့နားထောင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ဖယားစကားကိုနားထောင်ပါလို့ပြောတဲ့ချိန်မှာဒီဘက်ကနေထောင်ပြီးဒီဘက်နေထွက်အမျိုးမဟုတ်ဘူးအာမင်နာတော့ကျလက်တွေ့ကျမတို့လှုပ်ဖို့ရန်အတွက်ဖခင်လိုရှိတာဖြစ်တယ်။အာမင်။ Okay, now တရားကိုကျမတို့ကြည့်ရအောင်။ရသေးလား။ Okay, နောက်တစ်ခုကိုကျမတို့ကြည့်ရအောင်။ဟေရှဲအခန်းကြီး50ခုငွေ15ကိုကျမတို့ကြည့်ရအောင်။ဟေရှဲ50ခုငွေ15 Okay, ကျမတို့သူတို့ကကျမ်းစာကိုကြည့်ပြီးကျမတို့ဖတ်ရအောင်။အကြောင်းမူကားတန့်ရှင်းခြင်းဟုနာမရှိတော်မူထားသောအနန္တကာလတည်းဟုသောပုံပိတ်မှန်၌ဆံတော်မူထားသောအထွတ်အမြတ်ဖြစ်တော်မူသောဖခင်မိတ်တော်မူဒီကငါသည်မြင့်မြတ်တန့်ရှင်းသောအရက်၌နေ၏စိတ်နှိမ်ချတော်သူနှင့်နှလုံးချေကွဲတော်သူတို့၏စိတ်ဝိညာဉ်အသက်ရှင်စေခြင်းကချေကွဲနှိမ်ချတော်စိတ်တော်ရှိတော်သူတို့၌လည်းငါနေ၏ဒုတိယအချက်အနေနဲ့ဒီနေရာမှာကျွန်တော်ပြောဖခင်တခင်စိတ်ဝင်စားတဲ့လူကဘယ်လိုမျိုးလူလဲဆိုနှိမ်ချတဲ့သူဖြစ်တယ်ကိုကိုပြောငါဟာနှိမ်ချတဲ့သူဖြစ်တယ်ဟာလေလုယာကြည်ကြည်ပြောရအောင်အားသိမ့်မရအောင်ငါဟာနှိမ်ချတော့သူဖြစ်တယ်ဟာလေလုယာအာမင်ယနေ့ဖခင်တခင်စိတ်ဝင်စားတဲ့သူကဘယ်လိုမျိုးလဲဆိုဖခင်တခင်ရှိမှယနေ့သင်ဟာနှိမ်ချတော့အသက်တာဖြစ်ဖို့ဖခင်လိုရှိတာဖြစ်တယ်ဒီမှာလဲကျမ်းစာမှာရေးထားတယ်ဖျားရခင်ကဘယ်လိုမျိုးလူမဘယ်လိုမျိုးနေရာမှာနေဆိုငါးတိတဲ့မြင့်မြတ်တန့်ရှင်တော့အရက်၌နေဤတဲ့စိတ်နှိမ်ချတော့သူနဲ့နှလုံးချေကွဲတော့သူတို့ဤစိတ်ဝိညာဉ်အသက်ရှင်စေခြင်းကားတဲ့ချေကွဲနှိမ်ချတော့စိတ်တဘောရှိတော့သူတို့၌လည်းငါနေဤတဲ့ဒီမှာရစိတ်နှိမ်ချတော့သူတဲ့ဤနေ့ကျမတို့သတ္တတွေဖျားရဲ့စိတ်ဝင်စားခြင်းခံရတဲ့သူဖြစ်ပေါ်နေကျမတို့ကအမြဲတမ်းနှိမ်ချဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျမတို့ကနှိမ်ချလေလေဖခင်တခင်ရဲ့ကောင်းချီးပေးခြင်းဖခင်တခင်မျက်နှာဒါတင့်ပေါ်မှာတက်ရောက်မှာဖြစ်တယ်။အာမင်။ဒီနေ့ကျမတို့တရားထဲမှာနှိမ်ချတဲ့လူဘယ်သူရှိလဲ။နော်ကျမ်းစာထဲမှာနှိမ်ချလူအများကြီးရှိပါတယ်။ဒီနေ့တော့ကျမမာရိအကြောင်းကိုကျမပြောပြချင်တာဖြစ်တယ်။ဟာလေလုယာအာမင်။ဒီကာလဒီစင်ဘာကာလမှာဒီနေ့ဒီစင်ဘာကာလဖြစ်ပေါ်လာရတဲ့နောက်ခံက history အကြောင်းကိုဒီနေ့အဲ့ဒီလူရဲ့အဖိုးခါပေးခဲ့တဲ့အရာတွေကိုကျမတို့နော်လေ့လာဖွင့်ရတဲ့လိုအပ်တယ်။သိဖွင့်ရတဲ့လိုအပ်တာဖြစ်တယ်။အာမင်။ Okay, လူကာခန်းကြီး1ကိုကျွန်တော်တို့ကျမ်းစာဖတ်ကြည့်ရအောင်။ဒီနေ့ကျမ်းစာအများကြီးဖတ်ရအောင်လေနော်။ Okay, လူကာခန်းကြီး1ကျွန်တော်တို့အခန်းကြီး1အငယ်26ကနေကျွန်မ28ထိကျွန်တော်အတူကဖတ်ရအောင်။အာရပတ်ကျေလေးဖတ်ရအောင်1နဲ့3။ငါးလလွင်တော့အခါကာလလေးပြီး
Nasre mu night, Dawit, Amyota, Yota, Ami Shido Tune, Tame Ya Sound Newe, Meshet Tin Dedo, Dutami Kenyasido, Payat Kindi, Gang in the Man, Gabi Lago, Silu Domui, Totodotami Kenyaga, Mari Amishi, Gang in the Mandi, Yaulalin, Chizuro, Kanyaro Mema, Tea, Mengra Pisidri, Tavra Piadi, Tene Atu Shido Muri, Tendi, Mema de Garo Tem, Yaswaro, Mengla Shidi, who so eat. Okay, Yavipede, Dinyama Dimano, Chansa Tema, Gang in the Manga Labima Pure, no Gang in the Manga Vilaga Pure, Marigo Maria, two tare to Pippa. Payard came, yes, it emma, yes, it jani, do a maripede. Digger payard get demo, yes, it jabasi. Hallelujah, Pierre can say when Zadra, thin pibazi. Ame, Dima, gunk it the manga, cigar don't call up your daughter. Any cigar don't want a yango, lean at a cigar pit, but tama cigar ball. Gunk in the Mayala line, Jesu rogo, canyaro may mar. Google Pia, Naha Jesu ro canzadu pide. They amiade, I have a bia. Naha Jesu ro canzaro to pide. Hallelujah, ame. Jesus was on Matimatan Kanzara, Maiswe Jiba, a cook Panama Pita, Nanichobi, tomorrow at Jesus or Kanzalo, Germanida. Amen. You need tomorrow Alonga, Jesus or Kanzalo, Piazza, Yama, tomorrow Labi, Piazza Coquinara, Pieta. Hallelujah, amen. You need tomorrow Blau Jesus or Kanzania, then Tiny Tango, so far, Tiny Yala. Hallelujah, amen. But how did tomorrow Jesus or Kanzale? Tomorrow, Dikala, Matamarugano, oh, Dumyaria, Pioreno, ah, Paname Pite, Sazia, Machi, Losia, Machi, tomorrow, Sazia, over, be. Amen. Waiting on Talare, Aloma. Hola, no, Sazia, over, be. Losia, over, be. Pioyan, Sazia, over, be. Losia, over, be. Hallelujah. Tomorrow, every Pioya, Machete, Hallelujah. Amen. You need tomorrow, my low siari, a pibe. Not you need pandemi pide calama, nayamelo, machiola. Bobby Maro tomorrow over county the Kanzani Yarabjede. Nine and a go tomorrow, then I'll be a tea to a queen or yarn it up here. Then whom say my nine and a gap bow in it at Jesus over. Hallelujah. Let go to young Piarkingo. Amen. May sweet the Jesus or Kanzari to Pide. Go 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 along with me, Mula. เนี่ยอีเนี่ยอาเป้จินเนี่ยอกางซုံးมาตินีทายะได้อกางซုံးကိုซายะได้ဟုတ်လားကျမတို့ကျမတို့ခန္ဓာကိုယ်လေးကြည်နေအောင်မှာဘယ်လောက်ထိကောင်းကြီးခံစားနေနိုင်တယ်လေကျမဆိုအခုဆိုမနေရှော့နေတာဟုတ်လားเนาะအခုဆိုသမင်းနေတိတ်မစားရဲဝါလာမှာဆိုလို့เนาะဘာဖြစ်ဆိုကောင်းကြီးခံစားနေရလို့ဖြစ်တယ်ဒီမှာမာရီကိုလည်းဖျားရခင်ကပြောတာဤ ကျေးဇူးတော်ခံစားရတော့အမျိုးသမီးကျေးဇူးတော်ခံစားမိန်းမလို့ပြောတဲ့ခါမှာမိတ်ဆွေတင်ဟာကျေးဇူးတော်ခံစားသူဖြစ်တယ်ဒီစကားကယနေ့ဂါဘီလာကမာရိပဲပြောတာမဟုတ်တင်ကိုပြောနေတာဖြစ်တယ်ဟာလေလုယာအာမင်ယနေ့ကျမတို့ကကျေးဇူးတော်ခံစားနေရတဲ့သူဖြစ်တယ်နော်နံပါတ်နဲ့ချက်နေတဲ့ဒီမှာဗာရေးထားလဲဆိုရင်โอเคအဲ့ဒီကျမ်းစာကိုနောက်ထပ်ကျမဖတ်စီခြင်းနေတယ်ဣပက်ကဏ္ဍိတအငယ်6ကိုကျမ
ခတိန်တော်တတိပညာတော်နဲ့လျော်စွာโอเคကျမတို့ဒီကဖတ်ရအောင်အဖက်ကန်းကြီးတေးအငယ်6ခတိန်တော်တတိပညာတော်နဲ့လျော်စွာငါတို့၌အတိုင်းထက်အလွန်များလောစွာတော်ကြီးစုတော်သည်ကျွေဝပြည့်စုံသည်နှင့်အညီထိုတားတော်၏အပြစ်အတွေးအဖြစ်အပြစ်လွတ်တော်မူခြင်းတည်းဟုတော်ရွေးနှုတ်တော်ခြင်းရွေးနှုတ်တော်မူခြင်းကျေးဇူးကိုငါတို့ဒီခံရ၏ဒီမှာရေးထားတဲ့ခတိန်တော်တတိပညာတော်နဲ့လျော်စွာငါတို့ဒီအတိုင်းအထက်လို့များစွာတော့ကျေးဇူးတော်ကြီးကျွေဝပြည့်စုံနေတဲ့ညီတဲ့ဟာလေလုယာအာမင်ဒီမှာဖခင်ရဲ့စကားကဘာပြောထားလဲဆိုခတိန်တော်တတိပညာတော်နဲ့လျော်စွာတဲ့ငါတို့နဲ့အတိုင်းထက်အလွန်များလားဆိုတော့အတိုင်းထက်လွန်တင်ဟာကျေးဇူးတော်ခံစားနေရတယ်ကိုပြောငါဟာအတိုင်းထက်လွန်ကျေးဇူးတော်ခံစားရတယ်Hallelujah. Amen. သူများတွေများဘုရားကြောင့်တက်ချင်လို့လို့ဘုရားကြောင့်ဘယ်နာမှမရှိဘူး။ကျမတို့ကတော့ဘုရားကြောင့်ထဲမှာနေခွင့်ရတယ်။တောက်လောင်နေတဲ့တင်းတော်မှာစေခံခွင့်ရတာဖြစ်တယ်။ Hallelujah. Amen. နိုးထားနေတဲ့တင်းတော်မှာကျမတို့ကခေါင်းဆောင်ဖြစ်ခွင့်ရနေတာဖြစ်တယ်။အဲ့ဒီထဲမှာကျမတို့ကယနေ့တကယ်အမခံနေတဲ့ပါဝင်ခွင့်ရတာဖြစ်တယ်။အဲ့လောက်ထိကြီးစွာကြီးမားတာဘယ်မှမရှိတော့။သူများနိုင်ငံခြားလို့တော့ကျမတို့စီပြောင်းလာချင်တာ။
Hallelujah. Amen. The Lord Jesus ro chimaro khan sa nei ya da phit de. A chimaro ya atai that lun Jesus ro ka pyo ya nga atai that lun Jesus ro khan sa ya. Hallelujah. Pyo nga atai that lun Jesus ro khan sa ya. Hallelujah. Amen. Tu mya ma sit pye nei de mya ma thwat pye nei ya de. Ho la. Naingan yi chang la kaung yoga chang la thwat pye nei ya de. Chimaro ma ro AC be. ဟုတ်လားဖျားတခဲယနေ့အတိုင်းထက်လွန်ကျေးဇူးတော်ခံစားနေရတာဖြစ်တယ်ကျမတို့ကသူတို့ကတော့ကျေးဇူးတော်ကြောင့်ဆုတောင်းပေးခွင့်ရတယ်ကြည်ပါဝင်ပေးခွင့်ရတာမိတ်ဆွေသင်ဟာအတိုင်းထက်လွန်ကျေးဇူးတော်ခံစားနေရတာဖြစ်တယ်ဟာလေလုယာအာမင်ယနေ့နောက်ထပ်တစ်ခုဒီမှာပြောထားတယ်ပါရီသားလေးဆိုတော့ဒုတိယချက်နေနဲ့မာရီကိုဂါဗီလာကပြောတဲ့စကားသင်အားမင်္ဂလာဖြစ်စေတည်းမင်္ဂလာရှိတော်တူတဲ့မြန်မာလိုဆိုမင်္ဂလာပေါ့လေနော်အင်္ဂလိပ်လိုဆို blessed life လို့ခေါ်တယ်ကောင်းကြီးခံစားရတဲ့သူဖြစ်တယ်ကို့ပြောငါဟာကောင်းကြီးခံစားရတဲ့သူဖြစ်တယ်ဟာလေလုယာအာမင်မိတ်ဆွေတင်းနဲ့ကျမတို့ကကောင်းကြီးခံစားနေရတဲ့သူဖြစ်တယ်အာမင်ယနေ့အဲ့ဒီအရာကိုလည်းကျမချမ်းစာတပိုက်ကိုကျမဖတ်စီချင်သေးတာဖြစ်ပါတယ်ယနေ့ကျမတို့သူကချမ်းစာဖတ်ကြည့်အောင်โอเคသူရဲ့နောက်အောက်ကတစ်ချက်ကိုလည်းကျမဖတ်စီချင်တာဖြစ်တယ်နော်နောက်တစ်ခုကထာဝရဖြတ်ဒီတင်းနဲ့အတူရှိတော်မူကြီးဒီနေရာမှာလေးရေးထားတယ်ကောင်းကြီးခံစားရအောင်မှာဖခင်ရဲ့အတူပါရှိခြင်းကျမတို့ခံစားနေရတာဖြစ်တယ်။ကျမတို့ချမ်းသာဖတ်ရအောင်မဿဲခန်းကြီး28အငယ်20မှာနော်။မဿဲခန်းကြီး28အငယ်20ကျမတို့သူကဖတ်ရအောင်။ Okay projector ထိုးပြီးပြီဆိုကျမတို့သူကဖတ်မယ်နော်။ငါဒီတင်တော့အားပေးတမြတော့ပြည့်ညတ်တော်တို့ကိုစောက်ရောက်စေခြင်းကဆုံးမဩဝါဒပေးကြလောငါဒီလေကက်ကဘာကုန်တိတန်အောင်တင်တော့နဲ့အတူအစမပြည့်ရှိတည်ဟုတပည့်တော်တို့အားမိန့်တော်မူ၏ဟာလေလုယာအာမင်ယေဒီမှာပါရေးထားလဲဆိုတော့ကက်ကဘာကုန်တိတန်အောင်နဲ့တင်တော့နဲ့အတူအစမပြည့်ရှိမယ်တဲ့ဒီနေ့တပည့်တော်ယေရှုကတပည့်တော်တွေပြောတာငါတင်တော့နဲ့အတူကက်ကဘာကုန်တိတန်အောင်သူရှိမယ်ဒီနေ့ကျမတို့ရဲ့နားမှာဘာလို့ရှိလဲကြည်ကြည်ပြရမလို့ရှိလဲယေရှုယေရှုရှိနေမှာတော့အားလုံးပြည့်စုံပြီပေါ့ဟာလေလုယာအာမင်ယနေ့ယေရှုရှိနေတော့ကျမတို့အားလုံးမှာအစဉ်ပြေပြီဖြစ်တယ်ယေရှုမရှိရင်တော့ပြဿနာရှိနိုင်တယ်ဟုတ်လားဟုတ်တယ်ဒီမှာယေရှုရှိတဲ့အခါမှာကျမတို့တတတဲမှာအစစ်ဆက်ရဖျားရခင်ကယနေ့တာဝန်ယူပေးမှာဖြစ်တယ်ယနေ့ဖျားရခင်တင်းကိုကွယ်ကာပေးမှာဖြစ်တယ်ဒီမှာလဲမာရီကိုပြောတယ်ယနေ့မာရီကိုနော်မာရီကိုပြောတယ်ထာဝရဘုရားဒီတင်းနဲ့အတူရှိတော်မူကြီးတဲ့ဒီနေရာမှာထာဝရဘုရားကတင်းနဲ့အတူရှိတယ်တဲ့မိတ်ဆွေတင်းနဲ့ကျမတို့နားမှာဘယ်သူမှမရှိနေပါစေဖခင်ရှိဖို့ရတဲ့အရေးကြီးတာဖြစ်တယ်ဟာလေလုယာဖခင်ရှိတယ်ဆိုရင်ဒီတင်းနဲ့ကျမတို့တတတာထဲမှာဒီနေ့ကောင်းကြီးမင်္ဂလာအပြည့်အဝခံစားရမှာဖြစ်တယ်မာရီရဲ့တတတာထဲမှာလည်းအတူရှိရလို့ပြောတယ်မိတ်ဆွေစဉ်းစားကြည့်ပါနော်ဒီနေ့ကျမတို့ညခီးပဲသွားသွားတယောက်ထဲနေရင်လည်းနည်းနည်းတော့ကြောက်စိတ်ရှိတယ်မဟုတ်လားရှိတယ်နော်ရှိတယ်နော်ခရီးပဲသွားတယ်သွားနော်ကျမတို့မစ်ရှင်တွေတွားရင်ကျမတို့နော်သွားတဲ့အခါမှာကိုမတိတဲ့နေရာနော်ကိုတယောက်တည်းဆိုရင်နည်းနည်းတော့ကြောက်စိတ်ရှိတယ်ဒါပေမဲ့ယေရှုရှိတယ်ဆိုရင်အတိကလေကျမတို့အတအယံကိုလုံခြုံစေတာဖြစ်တယ်အယံကိုကွယ်ကချင်းခံစားရလို့ခံစားရတာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ကိုပြောငါနာမှာယေရှုရှိတယ်အာမင်ရိုးရိုးတော့မလုံနဲ့အာမင်ယေရှုရှိတယ်Hallelujah. မဟုတ်တာတော့မလုပ်နဲ့ယေရှုရှိတယ်။ Amen. Okay, နောက်တစ်ခုအတွက်ပါပြောထားတဲ့စာအောက်မှာနောက်ထပ်တစ်ခုကရေးထားတယ်ကမာရီကိုပြောတဲ့စာတင်းဒီတဲ့မိမတကာတို့ထက်မျက်စွာတော့မင်္ဂလာရှိတော်သူဖြစ်၏တဲ့။မိမတကာတို့ထက်မျက်စွာတော့မင်္ဂလာရှိတယ်တဲ့။ယနေ့တင်းတဲ့ကျမတို့ဟာဖခင်တခင်ရဲ့ကောင်းချီးပေးခြင်းကယနေ့သူများထက်ပိုတဲ့မျက်နှာတာဖခင်တခင်ကျမတို့ပေးထားတာဖြစ်တယ်။ Amen. ဘယ်နှစ်ယောက်လက်ခံလဲ။Hallelujah. Amen. အဲ့ဒီကျမ်းစာကိုကျမနောက်ထပ်ကျမ်းစာတစ်ပိုက်ကိုလည်းကျမဖတ်စီခြင်း ਨੇ ကျမတို့တွေ့တယ်ဆိုရင်ကျမတို့ကြည်ကြဲလေးဖတ်မှာဖြစ်တယ်ပေါ့နော်အတူတူကကျမတို့ဖတ်ကြည့်ရအောင်အဲကျမတို့အဖက်ခရီးတက်ငယ်လေးကိုကျမတို့တူကဖတ်ကြည့်အောင်ဤကဘာမတိမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်တော်မူတော်နှင့်အညီကောင်းကင်နှင့်ဆိုင်သောအရာတို့၌ခတ်တိန်သောဓမ္မမင်္ဂလာတို့ကိုခရစ်တော်အဖြစ်ငါတို့အားပေးသနာတော်မူသောထိုသခင်ယေရှု၏ခမဲတော်ပြတိမင်္ဂလာရှိတော်မူစေသတည်းဟာလေလုယာအာမင်ဒီမှာရေးထားတယ်ကောင်းကင်ဘုံနှင့်ဆိုင်သောအရာတို့နှင့်ခတ်တိန်သောဓမ္မမင်္ဂလာတို့ကိုခရစ်တော်အဖြစ်သင်တို့အားငါပေးသနာတော်မူတော်
ဒီမှာပါရေးထားလဲကောင်းကင်ဘုံနဲ့ဆိုင်တဲ့အရာတဲ့ကောင်းကင်ဘုံနဲ့ဆိုင်သောအရာတို့ကိုတဲ့ခတ်တိန်သောဓမ္မမင်္ဂလာတို့ကိုတဲ့ခရစ်တော်အားဖြင့်ဒီနေ့သင်တဲ့ကျမတို့ကပိုင်ဆိုင်ရမှာဖြစ်တယ်ဒီနေ့ကျမတို့ကလောကအရာတွေပဲကျမတို့ကပိုင်ဆိုင်ရမယ်တူမဟုတ်ဘူးကောင်းကင်ကအရာတွေကိုကျမတို့ကပိုင်ဆိုင်ရမယ်တူဖြစ်တယ်ဟာလေလုယာအာမင်လောကရဲ့အရာတွေကဘာလဲဆိုရင်ကျမတို့မြင်နေရတဲ့အရာတွေဖြစ်တယ်ဟုတ်လားကျမတို့အဝတ်အစားတွေဖြစ်မယ် brand အဝတ်အစားတွေဖြစ်မယ်ငွေရေးချေးတွေဖြစ်မယ်ဒါပေမဲ့ကောင်းကင်ကအရာတွေကဘာလဲငြိမ်သက်ခြင်းဝမ်းမြောက်ခြင်းချစ်ခြင်းကြွယ်ဝခြင်းချမ်းသာခြင်း hallelujah မျက်နှာတာဉာဏ်ပညာဒါကဖခင်နဲ့ဆိုင်တဲ့အရာဖြစ်တယ်မိတ်ဆွေဖခင်နဲ့ဆိုင်တဲ့အရာလိုချင်တာလောကပေးတဲ့အရာလိုချင်တာ hallelujah အမေဒီကောင်းကင်ဘုံနဲ့ဆိုင်တဲ့အရာကိုကျမတို့ဖခင်ကပေးမယ်လို့ဂရုပေးထားတာဖြစ်တယ်ဖျားရကတူဆဲဝင်စားတဲ့သူတွေကိုကောင်းကင်နဲ့ဆိုင်တဲ့အရာကိုပေးတဲ့ဖျားရခင်ဖြစ်တယ်ကျမတို့အဲ့ဒီကျန်းစာဖတ်တဲ့ချိန်မှာကိုပြန်စဉ်းစားပြည်တယ်ဝေါငါလိုချင်တဲ့အရာတွေအကုန်ပါနေတယ်ဟာလေလုယာအာမင်ကောင်းကင်နဲ့ဆိုင်တဲ့အရာတွေဖျားရခင်တင့်ကိုပေးမှာဖြစ်တယ်ယနေ့ကာဗီလာကမာရီကိုပြောတဲ့စကားတုံးခွန်းဟာယနေ့မာရီကိုဒီနေ့ပြောနေတာမဟုတ်ပါဘူးဒီကနေ့ဒီခရစ်စမတ်ကာလမှာဖျားရခင်တင့်ကိုပြောနေတာဖြစ်တယ်Hallelujah. Amen. ဒီနေ့တရားမင်္ဂလာရှိတော်သူဖြစ်တယ်။ဒီနေ့တရားမျက်နှာသာရှိတော်သူဖြစ်တယ်။ဒီနေ့တရားကောင်းကင်နဲ့ဆိုင်တဲ့အရာကိုတရားပိုင်ဆိုင်ရမယ်သူဖြစ်တယ်။ Hallelujah. ဒီနေ့မိတ်ဆွေတင့်ပါလေပတ်စံဘလောက်ပဲရှိရှိကျမ်းမာခြင်းမရှိဘလို့နေမလဲ။ဒီလောကလည်းမြင်မြန်ထွက်သွားရမှာ။ဟုတ်လားအခုလိုကာလဆိုပိုဆိုးသေးတယ်။ဟုတ်လားပတ်စံဘလောက်ပဲရှိရှိဟုတ်လားယောဂါရှိနေဆိုဘလို့နေမလဲ။ကျမတို့ကယေရှုတော်ကြောင့်ဖခင်ရဲ့ကွဲကခြင်းအထုခံစားရတာဖြစ်တယ်။အာမင်မနေ့ကတော့မှကျမတို့ကလေးတွေနဲ့เนาะဆန်နေစကူခရစ်စမတ်သွားတယ်เนาะအပြင်သွားတာအာကလေးတွေလည်းအများကြီးလာကြတယ်ကျမတို့လည်းအများကြီးသွားကြတယ်ဖခင်ကျမတို့ကိုကွယ်ကာပေးတာဖြစ်တယ်เนาะဒီပန်ဒမစ်ကာလမှာเนาะလူကြီးတွေကတော့ယောဂါကူးတယ်ယောဂါဖြစ်တယ်ကလေးတွေကယောဂါလည်းမကူးယောဂါလည်းမဖြစ်ဘူးကိုယ်လည်းသူတို့ချင်းပြန်ပြောက်နေတယ်အရင်ထူးဆန်းတယ်เนาะကြည့်စဉ်းစားကြည့်ဖခင်ကလည်းကလေးတွေကိုသူများနဲ့မတူတဲ့တဘာဝလုံးကောင်းချီးမင်္ဂလာပေးထားတာဖြစ်တယ်ဒီနေ့တင်တဲ့ကျမတို့ရဲ့ဖျားတာတိမိမှန်ကောင်းကင်နဲ့ဆိုင်တဲ့အရာတင်တဲ့ကျမတို့လည်းရမှာဖြစ်တယ်အခု third way တွေလာကြတယ် third way တို့နော် fourth way ဟုတ်ရောက်သွားပြီနော် third way တောင်ကျော်သွားပြီအခုနော် number 4အဆင့်နေရောက်နေပြီဒါပေမဲ့အားပေးချင်တယ်တင်တဲ့ကျမတို့ရဲ့သက်တာမှာကျမတို့ရဲ့ခန္ဓာကိုယ်ကကလေးတယောက်ရဲ့ခန္ဓာကိုယ်ကတော့ဖျားခဲ့အပြောင်းလဲလုပ်ပေးနိုင်တယ်ယောဂမကူနော်ကျမ်းပါတယ် hallelujah နော်ကျမတို့ဘယ်ဘဲတော်တော် shopping mall ပဲတော်တော်ဖျားကြောက်မဲ့လာတာကျမတို့ scan ဖက်ရတယ်ကလေးတွေက scan ဖက်ဆရာမလို့ free hallelujah အမေကုန်တိုက်လဲ free ပန်းချံလဲ free hallelujah ဖျားကြောက်လဲ free နေမိစေတင်းနဲ့ကျမတို့ခန္ဓာကိုယ်လဲအဲ့လိုဖျားတခင်ကယနေ့တဘာဝလုံးအပြောင်းလဲလုပ်ပေးနိုင်တယ် hallelujah သူများတွေကြာရှုံးသွားရင်တော့မှကျမတို့ကချမ်းသာနေတဲ့သူဖြစ်နိုင်တယ်အဲ့ဒီရာကဖျားတွေဒီနေ့ christmas လက်ဆောင်တင်းကိုပေးတဲ့လက်ဆောင်ဖြစ်တယ်တိမ်ပိုက်ယူပါ hallelujah hallelujah တိမ်ပိုက်ယူပါမျောလဲမှာ christmas မှာကျမတို့ဖျားစီရနေမျောလင်းလို့ရတဲ့အရာတွေအများရှိတယ်ကျမတို့ကလူတွေကျမတို့ဘာလက်ဆောင်ပေးမလဲအရင်မျောတယ်လေမမျောဘူးလားမျောတယ်မိတ်ဆွေဖျားခါတင့်ကိုဒီနေ့ကောင်းချီးပေးနေပြီဖြစ်တယ်ဖျားခင်ဒီနေ့တင့်ကိုပေးတဲ့လက်ဆောင်ဖြစ်တယ်တင့်ရဲ့ခန္ဓာကိုယ်တပါဝလုံးကျမ်းမာမဲ့ခန္ဓာကိုယ်ဖြစ်တယ် hallelujah တင့်ရဲ့နှောင်းတွေတင့်ရဲ့နားမှာနော်ဖျားခင်လုံးဝနော်တပါဝလုံး protect လုပ်ထားပြီးသားဖြစ်တယ်ဒါကြောင့်မို့ max မတက်တယ်လို့ကျွန်မမပြောဘူးနော်ဉာဏ်ပညာတော့အသုံးပြုရမယ် hallelujah အာမင်အဲကျွန်မဘာကိုပြောဖျားခင်ကယနေ့တင့်ကိုအဲ့ဒီကျမ်းမာခြင်းကိုပေးနေတာဖြစ်တယ်တဘာဝလုံးတင့်ရဲ့ခန္ဓာကိုယ်ကိုဖြစ်စေမှာဖြစ်တယ်အာမင်ယနေ့ကျွန်မတို့မနေ့ကကလေးတွေသွားတဲ့ခါမှာကျွန်တော်ကျွန်မတို့ Sunday school Christmas လောက်တာ9လအရွယ်ကလေးတောင်လာတယ်နော်ကျွန်မတို့ Christmas မှာကျွန်မသူ့အစားစိုးရင်ဟာယောဂါများရသွားရင်ဘယ်လိုလုပ်မလဲနော်တာဝန်ကြီးရယ်ဆိုတော့ဟာဟာဘယ်လိုစိုးစိတ်ထဲမှာတော့စိုးရင်တာပေါ့အပြင်မှာတော့မပြောဒါပေမဲ့ဖခင်ကလည်းဘယ်လောက်ထိကောင်းမြတ်လဲဆိုကလေးတွေကိုဒီယောဂါနဲ့မထိစေဘူးဖြစ်တယ်ဘာကြောင့်လဲကလေးတွေကဖခင်စိတ်ဝင်စားခြင်းခံရတဲ့ကလေးတွေဖြစ်နေတယ်ဖခင်ချစ်ချစ်မြတ်တာခံစားနေဒီနေ့သင်တဲ့ကျွန်တော်တတ်တာထဲမှာလည်းဖခင်ရဲ့ interesting person ဖြစ်ဖို့လိုအပ်တာဖြစ်တယ်အာမင်Okay နောက်ကျွန်တော်တို့ဆက်သွားရအောင်เนาะကျမတို့နောက်ထပ်ကျမ်းစာကိုကျမဖတ်စီချင်တာဖြစ်တယ်ရမလား Okay ရမယ်လို့ထူးယုံကြည်တာဖြစ်တယ်ဒီတည်းမှာเนาะကျမတို့အခန်းကျမတို့34ရာနေဒီကျမတို့ဖတ်ကြည့်အောင်လုကာအခန်းကြီးတေအငယ်34ရာနေ37ကျမတို့သူကဖတ်ရအောင်မာရိကလည်းဤအမှုရာဒီအဘေတို့ဖြစ်လိမ့်မည်နီးအကျွန်ုပ်ဒီယောက်ျားနဲ့မဆက်ဆံပါဟုကောင်းကင်တမန်အားပြန်ပြော၏
ောင်းကင်တမန်ကလည်းတန်ရှင်တော်ဝိညာဉ်တော်သည်တင်းအပေါ်မှာတက်ရောက်တော်မူ၍အမြင့်ဆုံးသောဖျားဤတကောအာနုဘော်တော်သည်တင့်ကိုလွှမ်းမိုးလိမ့်မည်ထိုအကြောင်းကြောင့်ထိုတန်ရှင်တော်တားတော်သည်လည်းဖျားတခင်တားတော်ဟုခေါ်ဝေါ်တမုတ်ချင်းကိုခံရလိမ့်မည်ထိုမှတပါအမြုံမဟု၍ခေါ်ဝေါ်တော့တင်းအဆွေအမျိုးအဲ့ဒီရှိပတ်သည်ပရိသတ်တွေဆွဲယူ၍ယခု6လအဝင်ရှိပြီဖျားတခင်တက်နိုင်တော်မူသောအမှုမရှိဟုပြောဆိုလေမာရိကအကျွန်ုပ်ဒီဖျားတခင်ကျွန်မဖြစ်ပါ၏ကိုရော့စကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေဟုဝန်ခံပြီးမှကောင်းကင်တမန်ဒီမာရိထံမှထွက်သွားလေ၏အဲ့မှာကောင်းကင်တမန်ကပြောတယ်လေနော်ကောင်းကြီးပေးစကားတွေပြောပြီးသွားပြီဆိုတော့ဒီခါလေးဘာလို့လဲယနေ့ကိုဝင်ရတော့မယ်ပေါ့နော်အဲ့လိုပြောချင်မာရိကတော့ချမထင်တယ်နည်းနည်းတော့စိတ်ပူရင်ပူသွားမှာပေါ့ဟုတ်လားအဲ့နဲ့သူကပြောတာဟာကျမမယောက်ျားမမရှိတာဘလို့လို့ကိုဝင်ရနိုင်ပါလေနော်အဲ့လိုမျိုးပြောတဲ့အခါမှာဒါကကျမတို့လူအတွေးဖြစ်တယ်ကျမတို့တာမန်အတွေးခေါ်ရတော့အဲ့လိုတွေးတာပဲပုံမှန်ပဲလေဒါဟုတ်တယ်မလားအားလုံးကပုံမှန်တယ်နော်အားလုံးပုံမှန်တယ်နော်ဟုတ်တယ်ကျမတို့အားလုံးကပုံမှန်ဆိုအဲ့လိုပဲတွေးမှာပဲဒါပေမဲ့ကောင်းကင်နမကပြောတယ်ဒီလေအဲ့ဒီပရိသတ်တွေကဘာအဖြစ်ဖြစ်မလဲတန်ရှင်တော်ဝိညာဉ်တော်အဖြစ်ဖြစ်မယ်တဲ့ဒီကနေ့သင်တဲ့ကျမတို့တတာထဲမှာတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝဖို့အထူးလိုအပ်တာဖြစ်တယ်ဒီလိုကာလမှာယနေ့ကျမတို့တတဟာယနေ့ဘာလို့ဖို့လဲတန်ရှင်တော်ဝိညာဉ်တော်ပုံပြီးပြေဝဖွင့်တယ်အမြဲဖြည့်ပေးဖွင့်တယ်ကျမတို့အမြဲဆုတောင်းနေဖို့လိုအပ်တာဖြစ်တယ်အာမင်ယနေ့ပိကက်တရကနော်ကျမတို့ဆုတောင်းနေနော်ဆီမဆာလာပြောတဲ့အရာကျမအရန်ကောင်းကြီးရတယ်အဲ့ဒါပဲကျမတို့ဆုတောင်းနေဆိုတာကကျမတို့ဘာဖြစ်လဲအလုတ်တကိုမြန်မြန်ပြီးစီးဖို့ရန်အတွက်ကျမတို့ရတင်ရထိုက်တဲ့ကောင်းကြီးမင်္ဂလာတွေကျမတို့ရတင်တဲ့ break through တွေအားလုံးကယနေ့တာမန်ဆုတောင်းမှုနဲ့မရဘူးဒီနေ့ဘလိုမျိုးဆူတောင်းမယ်အချောပါဆောင်ဆူတောင်းရမယ်နော်ဆရာကြီးနော်ဆရာကြီးတယောက်ကပြောတယ်နော်ဒီဆရာမဆရာပြောပြတဲ့အရာပေါ့နော်ကျမတို့အချောပါစကားနဲ့ပတ်သက်ပြီးမှအချိုးကျစုအခုပေါ့နော်80ရှိနိုင်တယ်တဲ့အဲ့ဒီထဲမှာတစ်ခုကပါကျမတို့ဆူတောင်းခြင်းကဒီနေ့ကျမတို့ရဲ့လူရောက်ရမယ်ပန်းနိုင်ကျမတို့ဖြစ်ချင်တဲ့အရာကိုတဘာဝလုံးမြန်မြန်ဆန်ဆန်ဖြစ်စေတယ်တဲ့နောက်တစ်ခုကပါနဲ့တူလေဆိုကျမတို့စဉ်းစားကြည့်ပါကားစီးကားရဲ့နော်စပစ်ပေါ့နော်ကျမတို့ရောက်နိုင်တယ်ဥမာကျမတို့လေရင်စီးရင်ကားထက်ပုံမြန်သွားပြီဟုတ်လားလေရင်ထက်ပြန်တဲ့အရာကပါလေ jack လေရင်တို့အရာမျိုးပေါ့နော်ဒုံဒုံဒုံပြန်နေပါလေပေါ့လေနော်မြန်ဆန်တဲ့အချိုးတရောက်မှုကိုကျမတို့ပိုင်ဆိုင်ရတာဖြစ်တယ်အချောပါစဆူတောင်းတဲ့ခါမှလည်းကျမတို့တတာထဲမှာဒီနေ့ကျမတို့ရဲ့လွတ်နေတဲ့တော့နားမလည်ဘူးဒါပေမဲ့အချောပါစကျမတို့ဆူတောင်းခြင်းအချောပါစကျမတို့ချီးမွမ်းခြင်းအချောပါစကျမတို့ပြောခြင်းဒီနေ့ကျမတို့လိုအပ်တဲ့ကောင်းချီးမင်္ဂလာဒီနေ့ကျမတို့ရဲ့ break through တွေအားလုံးကိုမြန်မြန်ဆန်ဆန်ရရှိစေတာဖြစ်တယ်ပနေအလိုမျိုးလိုချင်လဲကောင်းကြီးဟာလေလုယာအားလုံးလိုချင်ဖို့လိုတယ်အာမင်ယနေ့တင်မလိုချင်ဘူးဆိုရင်တော့ပြဿနာရှိနေပြီဟုတ်လားကျမတို့လိုချင်ပြင်းပြတဲ့ဆန်ကရှိရမယ်ယနေ့ကျမတို့ငါးနှစ်မှရမယ်ကောင်းကြီးအခုကတည်းကရတဲ့နဲ့ဟာလေလုယာလာမယ့်စနေမှရတဲ့ကောင်းကြီးတဲ့အခုပိုင်ဆိုင်နိုင်တာဖြစ်တယ်ဟာလေလုယာအာမင်ကြည်ကြည်ထူပါအာမင်အာမင်ဒီယောမစီမရှိတဲ့တင်းတို့တင်သားတွေတင်းကိုဖျားရခင်ပေးပါစေဒီမှာဒီနေရာမှာမာရိယတတာထဲမှာလေသူ့ရဲ့တဘာဝသူ့ရဲ့တာမန်အုံနောက်เนาะတဘာဝအနေနဲ့စဉ်းစားမှုဆိုမဖြစ်နိုင်ဘူးเนาะအမျိုးသားမရှိဘဲနဲ့ဘလို့လို့ကိုဝင်ရှိမှလဲဒါပေမဲ့ဂါဘရီလာကပြောတယ်တန်ရှင်တော်ဝိညာဉ်တော်အဖြစ်ဖြစ်လာမယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်အဖြစ်ဖြစ်လာမယ်လို့ဂါဘရီလာပြောပြီးတဲ့အခါမှာမာရိယအပေါ်မှာကျမခံစားရတာမာရိယအပေါ်မှာတန်ရှင်တော်ဝိညာဉ်တော်ဆင်းတက်ပြီဖြစ်တယ်အဲ့အခါမှာမာရိယအတွေးခေါ်ရပြောင်းသွားတယ်Hallelujah. မာရိအတွေးခေါ်ပြောင်းသွားတယ်။မိတ်ဆွေတင်လေးတာမန်ပဲပုံစံပဲနေနေတာမန်ပဲ။ဒါမဲ့တင်အချောပါဆိုဆုတောင်းတဲ့ခါမှာတင့်ရဲ့အထဲမှာဘာဖြစ်လာလဲ။ရဲရင်ချင်းတွေကမတူတော့ဘူးဖြစ်တယ်။ Limitless ဖြစ်လာတယ်။ဒီနေ့တင်ရဲ့အတွေးခေါ် Limitless ဖြစ်လာတယ်။ဒီနေ့တင်ရဲ့ Breakthrough တွေက Limitless ဖြစ်လာတယ်။ဒီနေ့တင်ဟာထူးခြားတယ်သူဖြစ်လာတာဖြစ်တယ်။အရင်ကတော့တာမန်ပဲတွေးရတယ်။ဒါမဲ့ဝိညာဉ်တော်နဲ့တင်ပြေဝလာတဲ့ခါအချောပါဆိုတင်တဲ့ဆုတောင်းခြင်းဒီနေ့အချောပါဆိုနဲ့တင်ဒီနေ့ကိုးကွယ်ခြင်းအဲ့ဒီအရာကိုတင်ပြုလုပ်တဲ့ခါမှာဒီနေ့တင်ဟာတာမန်တွေးတဲ့အတိုင်းမဟုတ်တော့တဘာဝလိုအရာတွေကိုတင်တွေးလာတာဖြစ်တယ်။တဘာဝလိုဉာဏ်ပညာတွေရှိလာတာဖြစ်တယ်။တဘာဝလိုယုံတဘာဝအရာပဲယုံကြည်ထားတဲ့အရာကတဘာဝလိုအရာတွေကိုယုံကြည်တဲ့သူဖြစ်လာတာဖြစ်တယ်။ Hallelujah. Amen. မာရိတတာထဲမှာလဲအစကတော့သူကြောက်ပြီးမှဖြေလိုက်တယ်မဖြစ်နိုင်ဘူးထင်တယ်နော်။ဒါပေမဲ့ဝိညာဉ်တော်လည်းဆင်းသက်လာရောသူ့ထဲမှာပါဖြစ်လဲယုံကြည်ခြင်းနဲ့ပြောလာတယ်။ဖျားတကယ်အလိုတိုင်းဖြစ်ပါစေတဲ့။ကြည့်အောင်အခုပဲစကားပြောတော့အခုပဲပြောင်းသွားတယ်။ဟုတ်လား။ဘာဖြစ်လို့ဝိညာဉ်တော်သူ့ပေါ်ဆင်းသက်လာလို့ဖြစ်တယ်။သူ့ရဲ့အသက်တာကိုယ်တိုင်ကလည်းဖြစ်လဲအမြဲတမ်းဖျားကိုကြောက်ရွံ့ခြင်းနဲ့အသက်ရှင်နေလို့ဖြစ်တယ်။မိတ်ဆွေတခါတည်းတော့ဖျားတကယ်ရွေးတော်မှာမာရိရဲ့သူ့ရဲ့ဘဝတလျှောက်လုံးတော့ဖျားတကယ်ကြည်နေတာဖြစ်တယ်။ရုတ်တရက်ဖျားတကယ်ဝုန်တိုင်းမလုပ်ဘူး။
ဖျားတကယ်နေ့တိုင်းမှာတင့်ကို checking လုပ်နေတာဖြစ်တယ်နေ့တိုင်းမှာတင့်ကိုကြည့်နေတာဖြစ်တယ်အာမင်ညမာရိရဲ့တက်တာထဲမှာချစ်ချင်းအစတော့သူကြောက်ပြီးမှကာဗီလာကိုပြောလိုက်တယ်မဖြစ်နိုင်ဘူးထင်တယ်နော်ဒါပေမဲ့ဝိညာဉ်တော်လည်းသူ့ဘော်ရောက်လာရောသူ့အထဲမှာပြောင်းလာတယ်ဖျားတကယ်အလိုတိုင်းဖြစ်ပါစေတဲ့စဉ်းစားကြည့်ပါကိုဝင်တစ်ခုရဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်နော်ကလေးထိုင်ရမှာနော်မနေ့ကကျမတို့သွားကြတယ်နော်တချို့ကပြောတယ်ဟာတဲ့ဆရာမတွေကလေးတိတ်တာကျွန်တော်မလုပ်နိုင်ဘူးနော်တဲ့နော်တပြောချင်တယ်တော့မလွယ်ဘူးတာဝန်ယူရတာမလွယ်ဘူးမာရိယာကြည့်ပါဟုတ်လားရတယ်တဲ့ရတယ်တဲ့ဖျားရခင်ပြောလာတဲ့ခါမှာရတယ်တဲ့လွယ်လွယ်ကူကူပဲပြန်ဖြစ်သွားတယ်ဘာကြောင့်လဲဝိညာဉ်တော်သူ့ဘာမှာစဉ်းသက်လာလို့ဖြစ်တယ်တချို့ဒီလိုကာလမှာဒီနေ့အခုလိုဒီဇင်ဘာကာလမှာဒီနေ့ကျမတို့တတ်တာထဲမှာလဲဒီမာရိကတော့တန်ရှင်တော်ဝိညာဉ်တော်နဲ့မများပြေဝဖို့လိုအပ်တာဖြစ်တယ်အာမင်မြတ်မြတ်ဆုတောင်းဖို့လိုအပ်တာဖြစ်တယ်ဒီနေ့ဒီကာလမှာတန်ရှင်တော်ဝိညာဉ်တော်အချောပစာကျွန်တော်တို့အချိန်တိုင်းမှာဒီနေ့ဆုတောင်းနေဖို့လိုတယ်ဒီနေ့ကိုးကွယ်နေဖို့လိုအပ်တယ်ဟာလေလုယာဒီနေ့မိတ်ဆွေမာရိအပေါ်မှာဂါဗီလာတန်ရှင်တော်ဝိညာဉ်တော်ကြောင့်သူပြောတဲ့အခါမှာသူ့သတ္တတွေမှာပြေဝတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းတွေမတူတော့ဘူးအတွေးခေါ်တွေမတူတော့ဘူးခံယူချက်တွေမတူတော့ဘူးဖြစ်တယ်ပြောင်းလဲသွားတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့တတ္တထဲမှာလေပြောင်းလဲချိန်တန်ပြီကျွန်တော်တို့ပုံစံတူတူပဲဖြစ်နေတယ်မရဘူးကျွန်တော်တို့ကပြောင်းလဲရတော့မှာဖြစ်တယ်အာမင်ဒီနေ့နိုင်ငံရေးတော်ပြောင်းလဲနေပြီဟုတ်လားဟုတ်လားပုံစံတွေမတူတော့ဘူးကျမတို့လည်း update လုပ်ဖို့လိုအပ်ပြီဖြစ်တယ်ဟာလေလုယာအာမင်မာရိအသက်တာထဲမှာတူဝင်ခံတယ်ဘာဖြစ်လဲဘာဖျားကြအလိုတိုင်းဖြစ်ပါစေတဲ့အရင်ကတော့ तू ကြောက်တယ်ဒါမဲ့နောက်မှာဘာဖြစ်လဲဆို तू ကတချင်းအောင်ဆိုရဲသူဖြစ်လာ तू ဆိုရဲတချင်းကိုကျမတို့ဖတ်ကြည့်အောင်နော်တချို့တွေအိမ်မှာဆိုမဖက်ဖြစ်မှာဆိုလို့ကျမအခုဖတ်စေချင်တယ်နော်ကျမတို့အာလူကာခန်းကြီးလူကာခန်းကြီးတစ်အငယ်46ကနေ56ဒီကျွန်တော်ဖတ်ရအောင်နော်မာရိဆိုတဲ့သချင်းကိုကျွန်တော်တို့ကဖတ်ကြည့်အောင်အာရပါကျွန်တော်ဖတ်မယ်ရမလားโอเคကျွန်တော်တို့ကဖတ်ကြည့်အောင်မာရိကလည်းငါစိတ်နှလုံးဒီထာဝရဘုရားကိုချီးမွမ်း၏ငါကိုကယ်တင်တော်မူသောအရှင်ဘုရားသခင်ကိုမမီပြုတ်၍ငါဝိညာဉ်ဒီရွှေလန်းခြင်းရှိအကြောင်းမူကားမိမိချုံမ၏နှိမ်ချတော်အဖြစ်ကိုကြည့်ရှုတော်မူပြီးနောင်ကာလ၌ခတ်တိန်တို့သူအစဉ်အဆက်တို့သည်ငါ့ကိုမင်္ဂလာရှိတော်တူဟု၍ခေါ်ဝေါ်ကြလိမ့်မည်တကိုးနှင့်ပြည့်စုံတော်မူသောဖျားသည်အံ့ဖွယ်တော်ကြီးစုတော်ကိုငါအားပြုတော်မူပြီးထိုဖျား၏နာမတော်သည်ယိုတွေဖွယ်ဖြစ်တော်မူ၏ထာဝရဖျားကိုကြောက်ရင်တော်တူတို့သည်တနာတော်မူခြင်းကြီးစုကိုအစဉ်မပြတ်ခံစားရ၏လက်ယုံတော်အဖြစ်တကိုးကိုပြတော်မူပြီးမာနထောင်လွှားတော်တူတို့ကိုကွဲလွင့်စေတော်မူပြီးပရင်တို့ကိုရာဇပလင်ပေါ်မှာချ၍နှိမ်ချတော်သူတို့ကိုချီးမြှောက်တော်မူပြီးတို့တော်သူတို့ကိုကောင်းစွာကြွေးမွေးရတတော်သူတို့ကိုလည်းလက်ချီလွတ်ငါတို့ဘိုးဘေးများတို့အားဗျာဒိတ်ထားတော်မူသည့်အညီအာဗြဟံစတော်သူဒီအမျိုးအနွယ်အားတနာချင်းကြီးစုတော်ကိုအစဉ်အမြဲပြုခြင်းကတတိထား၍မိမိဂျွန်ဣတရီလကိုမဆတော်မူပြီးဟုဆို၏မာရိသည်လည်းအဲလိရှေဘတ်ထမ3လခန့်နေပြီးမှမိမိအိမ်တို့ပြန်လေ။ဟာလေလုယာ။အာမင်။မာရိယဘာဖြစ်လဲ။အခုချိန်မှာတော့တခြင်းဆိုပြီ။ဟာလေလုယာ။ပြောရအောင်ငါတခြင်းဆိုမယ်။ဟာလေလုယာ။အာမင်။မိတ်ဆွေအစားတော့မာရိယကြောက်ပြီးမှနော်မဖြစ်နိုင်ဘူးထင်တယ်လို့သူ့ထဲမှာတန်တရားတွေရှိနေတယ်။ဘာဖြစ်လို့လဲဆိုသူဟာတဘာဝအရာတွေပဲသူကအမြဲတမ်းခံယူရဲယုံကြည်ရဲသူဖြစ်တယ်။ဒါပေမဲ့သူ့အထဲမှာဝိညာဉ်တော်နဲ့ပြေဝလာရောဝိညာဉ်တော်နဲ့သူ့အထဲမှာပြေဝလာတဲ့အခါမှာတဘာဝလွန်အရာတွေကိုသူယုံကြည်ပြီးမှသူ့ရဲ့အသက်ရှင်ပုံတွေကပြောင်းလဲသွားတာဖြစ်တယ်။မဖြစ်နိုင်ဘူးလို့မပြောတော့ဖြစ်လာမယ်။ဟာလေလုယာ။အာမင်။ဒီနေ့ဘာမှမဆိုဖြစ်လာနိုင်တယ်။ဒါတော့မှမကောက်တော့တချင်းအောင်ဆိုလိုက်သေးတယ်။ဟာလေလုယာ။ဖျားရခင်ဟာဘာမှမဆိုတတ်ဆွမ်းနိုင်နဲ့ဒီနေ့သူဟာဖျားကိုချီးမွမ်းနေဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီကနေ့ကျမတို့လည်းဖျားကိုချီးမွမ်းဖို့ရန်တို့လိုအပ်တာဖြစ်တယ်မဖြစ်နိုင်တဲ့အရာတွေမှာဖြစ်နိုင်စီတဲ့ဖျားရခင်ဖြစ်တယ်မာရိရဲ့အသက်တာထဲမှာလည်းဒီနေ့သူ့ရဲ့နှိမ်ချခြင်းเนาะဒီမှာကျမ်းစာမှာလေးထားသူ့ရဲ့နှိမ်ချခြင်းဖျားအလိုတော်ကိုသူဝင်ခံလိုက်တဲ့အခါမှာဒီနေ့သူ့အသက်တာထဲမှာယေရှုကိုမွေးဖွားဖို့ဖြစ်လာတာဖြစ်တယ်ဟာလေလုယာဒီကာလဟာမာရိတာသူလက်မခံခဲ့ဘူးမာရိတာဒီနေ့ယေရှုကိုဒီနေ့သူ့ရဲ့သူအတတအဖြစ်မမွေးခါခဲ့လို့ဆိုဒီစင်မာဆိုတာဖြစ်လာမှာမဟုတ်ရှိလာမှာမဟုတ်ဖြစ်တယ်ဟုတ်တယ်မလားဒီစင်မာကကျွန်တော်တို့ celebrate လုပ်နေတာကယနေ့သူ့ရဲ့အတတအထက်မှာဖခင်ရဲ့အလိုတော်ကိုဝန်ခံခဲ့ကြလို့ဖြစ်တယ်အာမင်ဒါကြောင့်ကျွန်မဒီမှာရှေ့ညီကိုမောင်မတွေကိုကျွန်မပြပြချင်တယ်ယနေ့ဒီစင်မာကာလမှာသူ့ရဲ့အတတတွေကိုကျွန်တော်တို့ကြည့်ချဖေးယနေ့ကျွန်တော်အတတထဲမှာလဲ do something အာမင်ယနေ့သူ့စီနဲ့ learn something ယနေ့သူ့စီနဲ့တင်ယူပြီးကျွန်တော်ကအသက်ရှင်ရမှာဖြစ်တယ်ကျွန်မနေ့တိုင်းမှာကျမရဲ့အတွေးခေါ်ထဲမှာအများအားအဲ့လိုမျိုးထည့်ထားတဲ့အရာတစ်ခုရှိရအဲ့ဒါပဲ
နေ့တိုင်းမှာငါတဆုံတစ်ခုတည်ယူမယ်အမြဲအဲ့လိုမျိုးဆုံးဖြတ်ထားတယ်ကျွန်တော်တော်တော်လာလာကျွန်မဘာပဲလို့အမြဲတဆုံတယောက်ဆီနဲ့ကျွန်မတည်ယူဖို့အမြဲတွေးတယ်ဒါပေမဲ့ဖရားကဒီနေ့မှာကျွန်တော်ပြောတယ်ငါဒီနေ့တင့်ကတင်ပေးမယ်ငါကိုယ်တိုင်တင့်ကိုပြမယ်ဟာလေလုယာကျွန်တော်တို့ကအမြဲတမ်းတဆုံတယောက်ဆီနဲ့ကျွန်တော်တည်ယူမယ်မှန်တယ်အမြဲတမ်းကျွန်တော်တို့တဆုံတယောက်ဆီနေ့တိုင်းတည်ယူနေဖို့လိုတယ်ဒါပေမဲ့ကျမတို့ဘာကိုတင်ရမလဲဖျားဆီရနေကျမတို့တင်ယူဖို့လိုအပ်တယ်။နှုတ်ကပတ်တော်လူရီဆီရနေကျမတို့တင်ယူဖို့လိုအပ်တာဖြစ်တယ်။အာမင်။ Okay နောက်တစ်ယောက်ကိုကျမကြည့်စေချင်တာဖြစ်တယ်။ရသေးလား။ Okay နောက်တစ်ခုကိုကျမတို့ကြည့်ရအောင်။ယနေ့မာရီရဲ့နှိမ်ချခြင်းကျမပြောပြခြင်းနဲ့နှိမ်ချတဲ့လူရဲ့အတ္တမှာဖျားရကအမြင်အဲ့လူကိုစိတ်ဝင်စားတာဖြစ်တယ်။မာနထောင်လွားတဲ့သူနဲ့ဖျားရကဘတော်မှလုံးမလုံးဖြစ်တယ်။နေချရဲယနေ့ဖျားရခင်ပြောတဲ့အတိုင်းဖြစ်ပါစေလို့ဝန်ခံတဲ့လူနဲ့ဖျားရခင်အမြင်အလုံးလုံးလေးဖျားရခင်ဖြစ်တယ်အာမင်နောက်တစ်ယောက်ကိုကျွန်တော်တို့ကြည့်အောင်ကျွန်တော်တို့ဟေရှာခန်းကြီး66အငယ်1နဲ့2ကိုကျွန်တော်ဖတ်စီချင်တာဖြစ်တယ်ကဲကျွန်တော်တို့တွေ့ပြီလားโอเคကျွန်တော်တို့သူကဖတ်ရအောင်1နဲ့3ထာဝရဖျားမိန်တော်မူတီကကောင်းကင်ပုံ၌ငါပလင်ဖြစ်၏မြေကြီးတည်လဲငါခြေတင်ခုံဖြစ်၏အပေတို့တော့ဗိမာန်တော်ကိုငါအဖို့တိဆောက်တော်မူလိမ့်မည်နိအပေအရာဒီโอเคเนาะဗိုက်စာနည်းနဲ့အတတ်မယ်တကယ်လေးနောက်ခါပြန်ဖတ်ရအောင်ရမလားသင်နှစ်သုံးထာဝရဖျားမိန်တော်မူဒီကကောင်းကင်ပုံဒီငါပလင်ဖြစ်၏မြေကြီးဒီငါခြေတင်ခုံရာဖြစ်၏အပေတို့တော့ဗိမာန်ကိုငါဖို့တိဆောက်ကြလိမ့်မည်နိအပေအရာဒီငါချင်းဝတ်ရာအရက်ဖြစ်မည်နိဤအရာလုံးစုံတို့ကိုငါကိုယ်တိုင်ဖန်ဆင်းတော်မူသောကြောင့်ဖြစ်၏စိတ်နှိမ်ချသောကြောင့်နှလုံးချေခွဲခြင်းငါစကားကြောင့်တုန်လှုပ်ခြင်းရှိသောသူကိုသာကြည့်ရှုမည်နမတော့အချက်နေတယ်ဖယားကငါယနေ့သူ့အတ္တတာထဲမှာဘယ်လိုလူတွေကိုဖယားကစိတ်ဝင်စားရဲဆိုဖယားစကားကိုကြားပြီးဖယားကိုကြောက်ရွံ့တဲ့သူတွေကိုဖယားကစိတ်ဝင်စားတာဖြစ်တယ်ကိုယ်ပြောငါဖယားကိုကြောက်ရွံ့တဲ့သူဖြစ်တယ်မိတ်ဆွေဒီနေ့ဖယားကိုကြောက်ရွံ့တဲ့ဘယ်နှယောက်ရှိလဲအာဟာလေလုယာဖယားကိုကြောက်ရွံ့တယ်ဆိုတာဖယားကြောက်မှာပဲလားကြောက်လို့မရပါဘူးအာမင်နေ့စဉ်အတ္တတာမှာဖယားကိုကြောက်ရွံ့ဖို့အတွက်ဖယားလိုရှိတာဖြစ်တယ်အာမင်ဒီနေ့မှာဘာရည်ထားလဲဆိုတော့ငါစကားကြောင်းနဲ့တုံလုံးချင်းရှိတော့သူကိုငါကြည့်ရှုမိတယ်ဖះရဲ့အကြည့်ရှုပြုစုခံချင်တယ်ဆိုရင်ယနေ့ကျမတို့တတမှာဖះကိုကြောက်ရွံ့တတ်ဖို့လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ယနေ့ဖះကိုကြောက်ရွံ့တဲ့သူတွေဟောယနေ့ဒီယနေ့ခရစ်စမတ်ကာလမှာကျမပြောပြချင်တဲ့လူတွေကပညာရှိတွေဖြစ်ပါလားဟာလေလုယာအာမင်ပညာရှိတွေအကြောင်းကိုကျမတို့အနည်းငယ်ကျမတို့ဖတ်ကြည့်အောင်ဒီနေ့မတက်ခရင်နဲ့အငယ်တက်ကနေကျမပေါ့နော်၁၂တိကျမဖတ်မယ်ဒါပေမဲ့တချမ်းတချမ်းဖတ်မှာပေါ့နော်အဲကျမတို့တက်ကနေ၃တိကျမတို့သူကဖတ်ရအောင်โอเคကျမတို့သူကအာရပါဖတ်ရအောင်ယူဒာဘီဘက်လင်မြို့၌ဟေရုမင်းကြီးလက်ထက်ယေရှုဒီပွားမင်းချင်းကိုခံတော်မူပြီးမှမာကုပညာရှိတို့ဒီအရှိပီကယေရုရှလင်မြို့တို့ရောက်လာကြလေယခုပွားမင်းတော်ယူဒာရှင်ဘရင်ဒီအဘယ်မှာရှိတော်မူသည်နည်းအရှိပီ၌တူဤကျွေဝတ်တိုးစကားကိုကြားလင်ဟေရုမင်းကြီးဒီယေရုရှလင်မြို့မြို့တမျိုးလာပေါင်းတို့နဲ့တကွာစိတ်ပူပန်ခြင်းတို့ရောက်တဲ့ဖြင့်ယေပရောဟေအကြီးတို့နဲ့သူတို့တွင်ကျမ်းပြုဆရာရှိသည်များတို့ကိုစုဝေးစေ၍ခရစ်တော်ကိုအပေအယက်မှဖွားမြင်လိမ့်မည်နည်းဟုမေးမြန်းပြီးမိထိုဆရာတို့ကလည်းprophet တို့ရေးထားတော့အချက်ဟူမူကားထိုယူဒပီဘက်လင်မြို့အစိုးရတော့ယူဒမြို့တို့တွင်တင်ဒီမြို့ငယ်မြို့ရုပ်မဟုတ်အကြောင်းမူကားငါဤလူစုအစ်ဒရီလာအမျိုးကိုအစိုးရတော့တခင်ဒီတင်းအထဲ၌ပေါ်ထွန်းသိမ့်မည်ဟုလားထိုကြောင့်ယူဒပီဘက်လင်မြို့၌ခရစ်တော်ကိုဖွားမြင်ရပါမည်ဟုမြင့်ကြီးအားပြန်ကြားလျှောက်ကြ၏โอเคဒီညမှာအရင်ဆုံးအနည်းငယ်ပြောပြချင်တာဖြစ်တယ်ဒီနေရာမှာဒီကျမ်းစာကျွန်တော်ဖတ်တဲ့အခါမှာဘုဒ္ဓကိုကျွန်တော်မြင်တွေ့ရလဲဆိုရင်ဒီနေ့ပညာရှိတွေအကြောင်းကိုကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်ဒီနေ့အပိုင်ငယ်တစ်မှာရေးထားတယ်အပိုင်ငယ်တစ်မှာယူရရှင်ဘရင်ပေါ့နော်ဒီနေ့ယူရရှင်ဘရင်ဟာဒီနေ့မွေးဖွားလာမယ်ဆိုတဲ့သတင်းစကားကိုကြားတဲ့အခါမှာဟေရုမင်းကပြောမယ်ဆိုသူ့နေရာကိုလူယူမဲ့သူကိုသူကမကြိုက်ဘူးသူ့နေရာကိုဘာဖြစ်လဲသူ့နေရာပျောက်သွားမှကိုသူစိုးရိမ်တယ်
သူ့နေရာမှာအခြားလူနေရာယူလိုက်မှာကို तू ကမလိုလားဘူးဒါကြောင့်မို့ तू ကဘာလုပ်လဲဆိုတော့ယင်းနေ့ဘေးနေရာမှာနော်ယူဒရှင်ပြင်းကမွေးမှာလဲဆိုပြီး तू ကပညာရှိတွေဒီမှာပထမဦးဆုံးလူကဘယ်လိုလဲယစ်ပရိုဟိတ်တွေကို तू ကခေါ်တယ်တဲ့အငယ်လေးမှာယစ်ပရိုဟိတ်နဲ့ယစ်ပရိုဟိတ်အကြီးတို့နဲ့သူတို့တွေနဲ့ကြံပြူဆရာရှိတမျှတို့ကိုစုဝေးစေ၍တဲ့ပြောမယ်ဆိုရင်ယင်းနေ့ယူဒရှင်ဘုရင်မွေးဖွားမယ်ဆိုတာကိုသိတဲ့ तू ကဟေရုတ်မင်းကိုယ်တိုင်လည်းသိတယ်ပြီးတော့ရစ်ပရိုဟိတ်တွေလည်းတည်တယ်ပြီးတော့ကြမ်းတက်ဆရာတွေလည်းတည်တယ်သူတို့နဲ့ဆက်ဆိုင်တဲ့အတိုင်းဝန်တွေတိမှာပဲဒါပေမဲ့သူတို့ကဖျားကိုကိုးကွယ်ဖို့ရင်လည်းသွားရှာခဲ့တဲ့တူမဟုတ်ပါဘူးဖျားကိုကိုးကွယ်ဖို့ရင်အတွက်ဒီနေ့သူတို့ကစာငတ်တဲ့တူမဟုတ်ပါဘူးဒီနေ့သူတို့ကအတီတော့ဒီနေ့အရန်ကြီးတယ်ဒါပေမဲ့ဒီနေ့သူတို့ရဲ့တတဟာဖျားနဲ့ပတ်သက်လာအဲ့လောက်ထိဝန်တာမရှိဘူးဖြစ်တယ်ဘာဖြစ်လို့ဟေရုတ်မင်းကဒီနေ့နော်ယူဒပြည်မှာဒီယူဒရှင်ပြည်မွေးဖွားလာမှာကိုသူကဘာဖြစ်လဲကြားတဲ့အခါမှာ तू ကလူတွေကိုခေါ်စုပြီးမှဘယ်နာမွေးမလဲလို့ तू မေးတယ်မေးတယ်ဒါပေမဲ့ तू တကယ် तू ကိုးကွယ်လားတွက်ရှာလားဆိုတော့ तू မရှာဘူးဖြစ်တယ် तू မကိုးကွယ်ဘူးဖြစ်တယ်ဒီထဲမှာလည်းကျမပြောတချို့လူတွေဒီနေ့ဖျားချောင်းဖွင့်နေအချိန်ရတယ်လာရမယ်ဆိုတော့တိတယ်ဒါပေမဲ့ဖျားကိုလာမရှာဘူးအဲ့လိုလူတွေအများကြီးပဲလောကကြီးမှာစံစာဖတ်ရင်ကောင်းတယ်တိတယ်ဒါပေမဲ့မဖတ်အောင်ဖျားကိုကိုးကွယ်ရမယ်တိတယ်ဒါပေမဲ့မကိုးကွယ်အောင်ဖျားငါကောင်းကြီးငါဖျားခင်အတွက်ပါဝင်ရမယ်သိတယ်ဒါမှမလို့မိတ်ဆွေကျွန်မအပိတ်ချင်းကောင်းကြီးပြီးနှလုံးသားတည်လို့မဖြစ်ပါစေနဲ့ဟာလေလုယာအမေယနေ့ကျမတို့ဖျားခင်ကောင်းမဲအရန်ကြီးပြီးမှစိတ်နှလုံးချင်းနဲ့လူမဖြစ်စေချင်ဘူးယနေ့ကျမတို့ဖျားခင်ကဘယ်လန့်စ်ဖြစ်စေချင်တယ်ကောင်းတဲ့ပညာရှိရမယ်နှလုံးသားလည်းကြီးဖို့ဖျားလို့ရှိတာဖြစ်တယ်အမေဟေရုမင်းကတော့သူ့နေရာလူသွားမှသူကကြောက်တာလေကျောက်တော့ဖြစ်လဲယစ်ပရိုဟိတ်တွေเนาะချမ်းသက်ဒီယစ်ပရိုဟိတ်တွေဆိုအရင်ကဒီပြောမယ်ဆိုရင် history တွေတည်တာကိုပညာရှိဆရာတွေခေါ်ပြီးမှသူတို့ဆွေးနွေးတယ်ဒါမဲ့လဲယနေ့ဘာဖြစ်လဲသူတို့ကဖျားကိုကိုးကွယ်ဖို့ဆန္ဒမရှိဒီမှာငွေခွန်မှာကျမတို့သူကဆက်ဖတ်ရအောင်ကျမ်းစာကျမတို့ငွေခွန်ကိုကျမတို့ဆက်ဖတ်ရအောင်ထိုအခါဟေရုမင်းကြီးဒီမာကုပညာရှိတို့ကိုမထင်ရှားခေါ်ရကျေပိုထွန်းသောအချိန်ကာလကိုစိစိမြင်မှန်ပြီးမှတင်းတို့တွား၍ထိုသူငယ်ကိုစူးစမ်းရှာကြပါတွေ့လင်ငါထံတို့ပြန်လာ၍ငါလည်းထိုသူငယ်ကိုဖူးတွေ့ပူဇော်ရအောင်ကြားပြောကြဟုဘယ်လင်မျိုးတို့စေလို့ဤထိုသူတို့သည်မြင်းကြီးစကားကိုကြားပြီးလင်ထွက်သွားကြ၏အရှိပီ၌မြင်ရတော့ကျေသည်သူတို့ရှေ့ကတွားသည်ဖြင့်သူငယ်ရှိရာအရက်တို့အပေါ်တို့ရောက်၍တဲ့တဲ့နေကြ၏ထိုခြေကိုမြင်ပြန်သောအခါအလွန်ဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်တို့ဝင်လေနှစ်တကွာသူငယ်တို့ကိုတွေ့မြင်လျက်ပြဲ့ဝှက်ကိုးကွယ်၍မိမိတို့ဘန္နာဥစ္စာတို့ကိုဖွင့်ပြီးမှလောပန်နှင့်မုရန်တီးဟုသောနတ်တာမျိုးကို၎င်းရွှေကို၎င်းစက္ကပ်ပူဇော်ကြ၏နောက်မှဟေရုမင်းကြီးထံသို့မပြန်ရမိအကြောင်းမိမိတပီတော့အခြားတော့လမ်းဖြစ်ပြန်သွားကြ၏ဟာလေလုယာအာမင်ကျမတို့ဒီကျမ်းစာဖတ်ရင်တော့ဖတ်လိုက်တော့ရိုးရိုးပဲပေါ့လေနော်။အော်ပြီးသွားတယ်ပေါ့နော်။တကယ်တော့ဒီထဲမှာလျှို့ဝှက်တဲ့အရာတွေရှိတယ်။ဒီထဲမှာကျမတို့တတတဲ့မှာတင်ယူရမယ့်အရာတွေရှိတယ်။အဲ့ဒီအရာကဘာလဲဆိုရင်ဒီနေရာမှာပညာရှိတွေကတတ်တတ်သူကဖျားကိုသွားရှာဖွေနေလို့လုပ်တယ်နော်။အမပြောမယ်ဆိုရင်ယနေ့ဟေရုမင်းကတိတ်တဆိတ်ခေါ်တယ်နော်။ပြောမယ်ဆိုရင်တော့ group meeting လုပ်တယ်ဟုတ်လား။လာနော်ငါလည်းနော်ယူဒရှင်ပြည်မွေးဖွားမယ်ဆိုငါလည်းသူ့ကိုဘာဖြစ်လဲကိုးကွယ်ချင်တယ်ငါလည်းသူ့ကိုမြင်ဘူးချင်တယ်ငါလည်းသူ့ကိုဘာဖြစ်လဲဝါရှစ်လုပ်မယ်ဒါကြောင့်မို့နင်တို့သွားရှာလို့တွေ့ခဲ့ခေါ်လာခဲ့ပါနော်ဆိုပြီးမှဖြစ်လဲယင်းနေ့ဟေရုမင်းကြီးကပညာရှိတွေကိုအဲ့လိုပြောခဲ့တယ်ဒါပေမဲ့တကယ်တော့ဟေရုမင်းကယင်းနေ့ယေရှုကိုနော်ကိုးကွယ်ဖို့မဟုတ်ဘူးတတ်ဖို့ဖြစ်တယ်အားလုံးဒီပြဆက်ဒီပြဆက်တောင်ဖြစ်နော်အားလုံးဒီဖြစ်ပြအားလုံးတိပီတာဖြစ်လိမ့်မယ်အဲ့ဒီတော့နော်ပြဆက်ဆိုတော့နော်ကျမပြဆက်ဥဆောင်နေလို့နော်စိတ်ကပြဆက်ရောက်သွားတာဟုတ်လားအဲ့ဒီဆိုတော့ okay နော်ဒါပြဆက်မဟုတ်ပါဘူးတကယ်အမှန်ကန်နော်တချို့တွေကလည်းပြဆက်လို့ပြောတယ်နော်ဆိုစတိုရီလာတယ်ဖြစ်နေမှာဆိုလို့နော်ဒါတကယ်ဖြစ်ပြက်ခဲ့တယ်ရပါအဲ့လိုလဲပြောရောပြောမယ်ဆိုရင်ရှင်ဘုရင်လည်းတွားရှာလို့ရတယ်နော်ရစ်ပရိုဟိတ်တွေလည်းတွားလို့ရတယ်နော်ဆရာတွေလည်းတွားလို့ရပါတယ်ဒါပေမဲ့သူတို့ကအိမ်မှာပဲနေတယ်ဘရောမမလာအောင်ဖျားเจ้าမလာအောင်ဒီထဲမှာအဲ့လိုလူရှိလားမရှိဘူးအာမင်တချို့တွေဖျားเจ้าသွားရမယ်တိတယ်ဒါပေမဲ့ဖျားเจ้าမလာအောင်အဲ့လိုမျိုးလူတွေရှိတယ်အိမ်မှာစတေးကြီးပဲအေးစင်နေအာအိမ်ကလည်း live ကနေပါဝင်နေရပါတယ်ဟုတ်လားပါဝင်နေလူကြီးစုတင်ပါတယ်ဒါပေမဲ့လာလို့ရတော့လာပါအာမင်
ဒီနေ့ကျမတို့အိမ်မှာနေတာကောင်းပါတယ်လုံခြုံတယ်နော်ဆေးဖြစ်ပါတယ်မှန်ပါတယ်ဖျားကြောင့်မှလည်းဆေးဖြစ်ပါတယ်နော်တချို့ဖျားကြောင့်မှလည်းဆေးမဖြစ်တယ်လို့လည်းနော်အားပေးခြင်းလာပါဖျားကိုရှာပါဖျားဆေးဝင်စားတဲ့သူကဘယ်လိုမျိုးလုပ်လဲဖျားကိုရှာတဲ့သူဖြစ်တယ်ဟာလေလုယာဘယ်နှယောက်ဖျားကိုရှာနေလဲအာမင်တချို့ကတော့ဟာငါအသက်ကြီးနေပြီအိမ်ထောင်မပြည့်ရသေးဘူးတယောက်ငါအိမ်နဲ့ရွှေ့ရှင်တယ်လာရှာနေလူရှိတယ်မိစေအဲ့လိုမဖြစ်ရအောင်ဟာလေလုယာအာမင်ဖခင်ကိုရှာရအောင်ဟာလေလုယာအာမင်ဖခင်ကိုကျွန်တော်တို့ရှာမယ်ပညာရှိတွေကိုကြည့်ပါဟေရုမင်းတို့နော်ယေပရိုဟိတ်တို့နော်ဆရာတွေကမရှာဘူးပညာရှိတွေကရှာတယ်ပညာရှိဆိုအမှန်ကန်ပညာရှိတွေဖယားကိုရှာရမယ်ဖယားကိုကိုးကွယ်ထိုက်တယ်ဖယားကိုကြောက်ရွံ့တဲ့သူဖြစ်တယ်ဒီကနေ့ပညာရှိတွေကဘာလို့လဲသူကရှာတာဖြစ်တယ်ပင်သားပေါ်လာမယ်တော့မတည်ဒါပေမဲ့ကျေကသူ့ကိုလမ်းပြတယ်ဖယားတခင်ကယနေ့ရှာတဲ့သူဖယားတခင်အမြဲတမ်းနီးလမ်းပေးတဲ့ဖယားဖြစ်တယ်တင်ဖယားကိုရှာရင်ဖယားကိုတွေ့ရတဲ့ခွင့်ဖယားတခင်ပေးမှာဖြစ်တယ်တင်ဖယားကိုရှာရင်ဖယားလည်းတင့်ကိုတွေ့ခွင့်တွေ့ခံမှာဖြစ်တယ်ဟာလေလုယာအာမင်ဒီဒီမှာနောက်ဆုံးမှာပညာရှိတွေကဘာဖြစ်လဲကျေပြတဲ့နေရာကိုသွားပြန်ဒီနေ့ဘယ်လင်မြို့မှာယေရှုမွေးဖွားတဲ့အရာကိုသူတို့မြင်ခဲ့တာဖြစ်တယ်စဉ်းစားကြည့်ပါဒါကြီးမားတဲ့အခွင့်အရေးဖြစ်တယ်ကြီးမားတဲ့အခွင့်အရေးကိုဟေရုမင်းလည်းမရခဲ့ဘူးနော်နော်ယေပရိုဟိတ်တွေလည်းမရခဲ့ဘူးကျန်တဲ့ဆရာတွေလည်းမရခဲ့ဘူးဘသူတွေကရခဲ့တယ်ပညာရှိတွေကရခဲ့တာဖြစ်တယ်သူတို့ကသွားရှာပြီးတော့မကဘဲနဲ့သူတို့ကလည်းဖယားကိုစီမှာသွားတဲ့အခါမှာသူတို့ပူဇော်တကားတွေယူသွားတယ်ယူသွားတဲ့အရာကလေအိမ်ကဘူတီခရင်တီးတွေမဟုတ်ဘူးနော်ဟုတ်လားအိမ်ကအာနော်အဟောင်းတွေမဟုတ်ဘူးနော်ဖျားစီမှာသွားရှာတာတွေ့မလားမတွေ့မလားတော့မတည်ဒါပေမဲ့ပညာရှိတွေကယုံကြည်ခြင်းနဲ့သွားရှာတာဖျားကိုဒီနေ့ဖျားကြောင့်လားငါဖျားကိုတွေ့မယ်ဆိုရင်ယုံကြည်ခြင်းနဲ့ဖျားကြောင့်လာတာဖျားကြောင့်လားငါဖျားကိုအကောင်းဆုံးကိုးကွယ်မယ်ဆိုပြင်ဆင်မှုနဲ့လာတာဟာလေလုယာအာမင်အိမ်မှာရှိတဲ့ဝတ်စားတွေထဲအကောင်းဆုံးကိုဝတ်ပြီးလာတာဒါတင်ဖျားကိုရှာတာဖြစ်တယ်ဟာလေလုယာအာမင်ဖျားကိုလာရှာတဲ့အခါမှာယနေ့ဖျားစီယူလာတဲ့အလူငွေနဲ့လာတာအဖိုးခန်းနဲ့လာတာအဲ့လိုဖြစ်ဖို့ရန်အတွက်လိုအပ်တယ်ပညာရှိတွေကယနေ့ဖျားတခင်ကအတွေ့ခံတယ်ဘာကြောင့်လဲသူတို့တော်ပြင်ဆင်မှုနဲ့ဖျားကိုရှာနေတာဖြစ်တယ်ဒီနေ့တင်ကျမတို့လည်းဖျားကိုရှာတဲ့အခါမှာပညာရှိကဲလို့ရှာဖို့လိုတယ်ဟာလေလုယာပညာရှိတွေလာတဲ့ခါမှာပေးတဲ့အရာတွေကြည့်ပါနော်ပစ္စည်း၃ခုပေးတယ်နော်လော်ပန်ရဲ့မှုရံရဲ့ရွှေရဲ့ပေးတယ်ပြောမယ်ဆိုအကောင်းဆုံးအရာတွေကိုဘုရားသခင်ပေးတာဖြစ်တယ်လော်ပန်ရဲ့မှုရဲ့အနတ်တွေဖြစ်တယ်နော်အဲ့ဒီအနတ်တွေကကျမလည်းမရှူဘူးဆိုကျမလည်းမတီးဘောလေနော်ဒါမဲ့လည်းတန်ဖိုးကြီးတဲ့အရာတွေဖြစ်တယ်ပြီးတော့ရွှေဆိုတာကမပြောင်းလဲနိုင်တဲ့အရာဖြစ်တယ်တန်ဖိုးကြီးတဲ့အရာဖြစ်တယ်ဘုရားစီလာတဲ့ခါမှာဒီနေ့သူရဲ့စိတ်နှလုံးဒီနေ့အကျွင်းမဲ့ဘုရားကိုရှာတာဖြစ်တယ်ဖះကိုကြောက်ရွံ့တဲ့သူဆိုတာကလေဖះကိုစိတ်နှလုံးအကျွမဲ့ကိုးကွယ်တဲ့သူဖြစ်ပါတယ်ဖះကိုကြောက်ရွံ့တဲ့ဒူးဆိုက်ကိုရှောင်းတယ်မှန်တယ်အဲ့ဒါလေဖះကိုကြောက်ရွံ့တဲ့အဲ့ဒီကြောက်ရွံ့ခြင်းနောက်ကွယ်မှာကိုးကွယ်ခြင်းနဲ့ပါတာဖြစ်တယ်ဖះကိုကြောက်ရွံ့တဲ့နောက်ကွယ်မှာနောက်ထပ်ပါလေပါလေဖះကိုဒီနေ့ရှာခြင်းနဲ့ပါတာဖြစ်ပါတယ်ဒီနေ့ကျမတို့ကနော်ဒီနေ့ဖះကိုကြောက်တယ်ကြောက်တယ်ပါဇက်ကပဲကြောက်တယ်လက်တွေ့မကြောက်နေလို့မရဘူးဖြစ်တယ်ဖះကိုစစ်မှန်ဆိုသင်ကြောက်တယ်ဆိုရင်ဒီဖျားမကြိုက်တဲ့အရာကိုသင်ရှောင်မှာဖြစ်တယ်ဖျားကိုပဲသင်ကိုးကွယ်မှာဖြစ်တယ်ဖျားကိုသင်အချိန်ပေးမှာဖြစ်တယ်ပညာရှိတွေကြည့်ပါဒီနေ့ဖျားကိုသွားရှာတဲ့အခါမှာဒီနေ့ဘာဖြစ်လဲအချိန်ပေးရတာဖြစ်ပါတယ်တွေ့မလားမတွေ့မလားတော့မတည်ဒါပေမဲ့ယုံကြည်ခြင်းနဲ့တွားရတာဖြစ်ပါတယ်အဖိုးခန်းနဲ့လာတာဖြစ်တယ်ဖျားကြောင့်လာရင်သင်ကုန်သွားတဲ့ကားခါတွေဖျားပြန်ဆက်ပေးလိုက်မယ်ဟာလေလုယာအာမင်ဒီနေ့ဖျားစီလာသင်ပေးရတဲ့အချိန်တွေဖျားတကယ်သင်ကိုပြန်ပေးလိုက်မယ်တချို့ရင်လက္ခဏာနဆစာဖြက်ခံရပြီးပါဖျားเจ้าလာတဲ့သူဖျားတကယ်တင့်ကိုပြန်ပေးมาဖြစ်တယ်ဟာလေလုယာအာမင်ဖျားတကယ်ကမြင်တဲ့ဖျားတကယ်ဖြစ်တယ်ဖျားတကယ်မျက်စိမရှိတဲ့ဖျားမဟုတ်ကျွန်တော်ကိုးကွယ်တဲ့ဖျားတကယ်မြင်တယ်ဒီနေ့တင့်ဘလို့အဖို့ခပေးနေဖျားတကယ်မြင်တယ်ပညာရှိတွေကိုဖျားတကယ်ဘယ်လိုယေရှုကိုတွေးခွင့်ပေးရလဲဒီနေ့သူတို့ရဲ့တရားထဲမှာစိတ်နှလုံးအကျွမ်းမဲ့ဖျားကိုရှာလို့ဖြစ်တယ်ဖျားကိုကြောက်ရွံ့တာဖြစ်တယ်ဒါကြောင့်ဖျားတကယ်သူကိုတွေးခွင့်ပေးတာဖြစ်တယ်ကိုယ်ကိုရတဲ့အခွင့်ပြားတခံရသူတို့ရတာဖြစ်တယ်ကြည်ပါကြံတဲ့လူတွေမရခဲ့ပါဘူးဒီနေ့ပညာရှိတွေရခဲ့တာဖြစ်တယ်ဒီနေ့တင်တဲ့ကျမတို့တတ်တာထဲမှာလဲဘုရားခင်စိတ်ဝင်စားတဲ့သူဟာဘယ်လိုမျိုးလူလဲဒီနေ့ကျမတို့သိဖို့ရအတွက်လိုအပ်တာဖြစ်တယ်ဘုရားခင်စိတ်ဝင်စားတဲ့သူဟာဒီနေ့ရောသက်ကဲ့သို့ဒီနေ့အသက်တာဘာဖြစ်လဲဒီနေ့သူတော်ကောင်းဖြစ်တယ်
ဒီနေ့ကျမတို့အသက်တာကိုကျမတို့အသက်တာထဲမှာမပါလို့ရမယ်တူတော်ကောင်းကတော့အသက်ရှင်ဖို့လိုအပ်တယ်ဖခင်ကိုဒီနေ့ဖခင်စကားကိုဝန်ခံခြင်းဖခင်စကားကိုနားထောင်ခြင်းမှာစိတ်အားကြီးခြင်းနားထောင်တာမှာတစ္ဆာရှိရှိအဆုံးထိနားထောင်ဖို့လိုတယ်တချို့ကနားထောင်နှစ်လလောက်တော့နားထောင်တယ်သုံးလဆိုနားမထောင်နဲ့တော့တော့တချို့ကနားထောင်တယ်လေတနစ်နားထောင်တယ်နနစ်ဆိုမတီးခံနိုင်တော့အဲ့လိုမလို့ရောက်တစ္ဆာရှိရှိနားထောင်ဖို့လိုတယ်အဆုံးထိတာဝန်ယူဖို့လိုတယ်Hallelujah. Amen. ဒီနေ့မာရိယသက်တာကျွန်တော်တို့ကြည့်ရအောင်မာရိယသက်တာမှာသူ့ရဲ့သက်တာမှာနှိမ်ချတာဖြစ်တယ်။နှိမ်ချတယ်ဆိုတာဘာလဲ?ကိုဖြစ်ချင်တဲ့ຢာတဲ့ဖခင်ဖြစ်ချင်တဲ့ຢာကိုဝန်ခံတာဖြစ်တယ်။ကျွန်တော်တို့အားလုံးမှာကိုဖြစ်ချင်တဲ့ຢာတွေမရှိကြဘူးလား။ရှိတယ်နော်ကျွန်မလည်းတစ်ခေါက်မှမစင်စားတော့အမှုတော်ဆောင်ဖြစ်ရမယ်လို့တစ်ခေါက်မှလည်းစုမတောင်းဘူး။ကိုဖြစ်ချင်တာတစ်ခုဒါပေမဲ့ဖခင်ဖြစ်ခိုင်းတာတစ်ခုဖြစ်နေတယ်။ဒါပေမဲ့အလိုတော်ကိုဝန်ခံရတာဖြစ်တယ်။မေးစစ်တဲ့တာချင်းမှာလဲတင်ကစင်မော်နေချင်တဲ့လူဖြစ်မှာပါဒါပေမဲ့တင်ကအာရှာပဲလုပ်နေရတယ်မေးစစ်အလိုတော်ကိုဝင်ခံပါမကြခင်တဲ့ချင်းရောက်လာမှာဖြစ်တယ်ဟာလေလုယာအာမင်အဲတချို့ကလဲအနော်စင်မော်မနေချင်တယ်ဒါပေမဲ့အချို့တွေကအခုချိန်ထိအောက်မှာပဲတပြက်စီလဲနေရတယ်ဒီနေ့စိတ်ရှိပါတီးခံပါဖခင်ရဲ့တရားတင်ကိုချီးမြှောက်မှာဖြစ်တယ်Hallelujah. Amen. ဒီနေ့ပါလို့ရမယ်။မာရိကေတို့နှိမ်ချမှာဖြစ်တယ်။မာရိနဲ့ဒီကိုဝင်ကိုဆောင်ဖို့ယောက်ျားလည်းမရှိဘဲနဲ့ဘလို့လို့ဆောင်တယ်မဖြစ်နိုင်တဲ့အရာတွေဖြစ်တယ်။ဒါပေမဲ့သူ့တည်းမှာနှိမ်ချတာဖြစ်တယ်။သူနှိမ်ချတဲ့အတိုင်းဘုရားတခင်သူ့ကိုအတုံးပြုခဲ့တာဖြစ်တယ်။ဒါကြောင့်ကျမတို့ပါလို့ရမယ်။ဒီနေ့နှိမ်ချဖို့ဘုရားတခင်စိတ်ဝင်စားတဲ့သူတွေဟာဒီနေ့တူတော်ကောင်းတွေဖြစ်တယ်။ဘုရားတခင်စိတ်ဝင်စားတဲ့သူဟာနှိမ်ချတဲ့တတ်တာရှိတဲ့သူဖြစ်တယ်။နောက်ဆုံးတစ်ခုဘုရားတခင်စိတ်ဝင်စားတဲ့သူဟာပညာရှိကတော့ဘုရားကိုကြောက်ရွံ့သောသူတွေကိုဘုရားတခင်စိတ်ဝင်စားတာဖြစ်တယ်။အဲ့လူတွေအချိုးကျေးစုကိုကျမပြပြချင်တယ်။အဲ့လူတွေအချိုးကျေးစုကအရန်ကြီးမာတာဖြစ်တယ်။ယောသတ်နဲ့မာရိကိုကျမအဆုံးတက်နေနဲ့ပြောချင်တယ်။ယောသတ်နဲ့မာရိရဲ့အသက်တာထဲမှာစဉ်းစားကြည့်ပါ။ယေရှုခရစ်တော်ကိုယနေ့သူတို့ဘဝထဲမှာမွေးဖွားခွင့်ပေးတဲ့အရာဟာယနေ့တိတ်ကိုကြီးမာတဲ့အခွင့်အရေးဖြစ်တယ်။ကျမဒီယိုစီမာအသင်းသားဖြစ်ခွင့်ရတာကြီးမာတဲ့အခွင့်အရေးဖြစ်တယ်။ဘယ်နှစ်ယောက်တွေမျိုးခံယူလဲ?အာအခုခင်မတကယ်နိုးထနေတဲ့အတင်းတော်မှာကျွန်တော်ပါဝင်ခွင့်ရတာနော်ဟာလေလုယာအာမင်နိုးထတဲ့အတင်းတော်မှာကျွန်တော်အစီခံခွင့်ရတာနော်သူများတွေတောင်မှဟိုဒူဘိုင်ကလူတော်အိမ်မက်မက်နေတာဒီကိုမရောက်နိုင်ဘူး UK ကလူတော်ဒီကိုလာချင်တာအိမ်မက်မက်နေကြတာဘယ်အချိန်များလေရင်လက်မဖွင့်မလဲဆိုမှမလာနိုင်သေးဘူးဟုတ်လားသူများတွေပတ်စံစုနေတာဖျားကြောင်းလာတက်ဖို့ကျွန်တော်တို့ကတက်ခွင့်ရနေတာဟာလေလုယာအာမင်ယနေ့ကျမတို့ဘာလို့ရမလဲယနေ့တည်ရမှာဖြစ်တယ်ကျမတို့ရဲ့တတတာထဲမှာဖခင်ကအကျိုးပေးတဲ့ဖခင်ဖြစ်ပါတယ်အဖိုးကပေးသွားတဲ့လူကိုဖခင်ကလည်းဒီလိုမျိုးပဲမဟုတ်ဘူးမိတ်ဆွေကို crush ဖြစ်နေတဲ့လူအမြဲတမ်းပါပဲကို favor ပေးတယ်မဟုတ်လားအဲတချို့တွေမသိတယ်လို့ပဲနော်ဟုတ်လားအားလုံးကတည်ပါတယ်ဟုတ်လားကိုစိတ်ဝင်စားတဲ့လူဆိုဖြစ်လေသူတို့ကခွင့်ရရင်မပေးဘူးလားပေးတယ်ယောက်ျားလေးဖြစ်မိန်းကလေးဖြစ်ကိုသဘောကျတဲ့လူတယောက်ဆိုအမလေး coffee တောက်မလားဟုတ်လားခေါက်ဆဲစားမလားဘာလို့နေလဲเนาะဒီစမာတော့မရောက်သေးကိုကပေးဖို့စဉ်းစားနေလို့လည်းရှိရှိမှာဒီထဲမှာဒီထဲမှာပါလားအဲ့အဲ့ဒီကြောင့်တော့ဒီတော့မှာဒီဖွဲ့တွေကအမျိုးတွေမရှိဘူးเนาะစိတ်ကလုံးဝဖျားပဲဟာသာပြောတာပါเนาะဆိုပြောချင်တဲ့ဘောကပါလေကိုစိတ်ဝင်စားတဲ့သူကိုကိုကအမြဲတမ်းတစုံတစ်ခုသူ့ကိုပေးဖွင့်နေအမြဲတမ်းဆန္ဒရှိကြတယ်ဖျားတခင်လည်းလို့ပဲသူစိတ်ဝင်စားတဲ့သူတွေကိုငါဘာကောင်းချီးပေးရမလဲငါတို့ဘာလုပ်ပေးရမလဲအမြဲတမ်းဖရားလည်းစဉ်းစားတယ်ကျမတို့ကတင်နေငါတို့ကမိုးတွေပြီးလောက်ရတာစိတ်ခဲတာအာမိုးဖရားတစ်ခါတင်ကို bonus ပေးမှာဖြစ်တယ် hallelujah ဖရားတစ်ခါတင်ကိုမတူတဲ့ကောင်းချီးပေးမှာဖြစ်တယ်ယောသနဲ့မာရိကိုကြည့်ပါသူတို့ဟာယင်းနေနော်ဟေရိုမင်းလိုက်တက်မယ်ဆိုပြီးမှဖြစ်တယ်ယောသနဲ့မာရိကနောက်တစ်မျိုးပြီးတစ်မျိုးပြေးရတယ်ဟုတ်လားဒီယေရှုကလေးမွေးဖွားလာဖို့ရန်အတွက်သူတို့မှာပေးရတဲ့အဖိုးခါတဲ့အယံများပါတယ်အစိုးမကောင်းချီးသူတို့ရတာဖြစ်တယ်ပြောမယ်ဆိုယောသနဲ့မာရိယအခုကျမ်းစာထဲမှာအခုချိန်ထိသူတို့ရဲ့တမန်ရသွင်ကြံခဲ့တာဖြစ်တယ်ယေရှုကိုသူတို့ရဲ့အသက်တာထဲမှာနေရာပေးလိုက်တဲ့အရာကကြည့်ပါဘယ်လောက်ထိကောင်းချီးတယ်ဖခင်ကိုနော်တရားမှာတရားမဟုတ်တထောင်မှာတရားမဟုတ်ခစ်တခစ်မှာတခါပဲဖြစ်တဲ့အရာဖြစ်တယ်အဲ့ဒီခစ်အခါအဲ့ဒီအချိန်ကအခွင့်အရေးတခါပဲရတာဖြစ်တယ်နောက်တခါယေရှုမွေးစရာမလိုတော့အဲ့လိုအခွင့်အရေးမျိုးကိုယနေ့ယောသနဲ့မာရိယခဲ့တာဖြစ်တယ်အဲ့အခွင့်အရေးဘယ်နှယောက်လိုချင်တယ်ဒီထဲမှာဝေါးဟာလေလုယာမိတ်ဆွေကြည့်ပါဒီနေ့ဖခင်ကလေသူတို့ဘယ်လောက်ကောင်းချီးပေးလဲဒီနေ့ယေရှုကယောသနဲ့မာရိအိမ်မှာမွေးဖွားတဲ့အခါမှာအီမာနွေလဆိုတာကသူတို့အိမ်ထဲဖြစ်နေတာဖခင်သူပါရှေ့သူတို့အိမ်ထဲမှာရှိနေတာ
မိတ်ဆွေဖယားသူပါရှိခြင်းအိမ်ထဲမှာခံစားရခါမှာလေသူတို့အိမ်မှာယံဖြစ်တယ်ဆိုတာမရှိဘူးစကားများတယ်ဆိုတာမရှိဘူးစဉ်းစားကြည့်ပါနော်သားသမီးမွေးလာပြီးသားသမီးကအယက်သမားဘိန်းစားဟုတ်လားနော်နည်းနည်းကြောင်နေတယ်ဟုတ်လားမမှန်ဘူးအဲ့လိုမျိုးအိမ်ထဲမှာမိသားစုကမွေးဖွားလိုက်မိသားစုတွေဘလို့နေလဲနေတိုင်းမြည်ရတဲ့မြက်ခွက်နဲ့နင်းနေရမှာဒါပေမဲ့ယောသနဲ့မာရိယလေယနေ့ယေရှုကိုသူတို့မိသားစုဝင်ထဲမှာယနေ့အခွင့်အရေးပေးလိုက်တဲ့အခါမှာယနေ့ယောသနဲ့မာရိပြန်ပြီးလက်ထက်တဲ့အခါမှာမွေးလာတဲ့သားသမီးတော်ယေရှုရဲ့တပည့်တော်12ယောက်ထဲမှာအမှုတော်ဆောင်နေပြန်ဖြစ်နေတယ် That is a blessing အဲ့ဒါကအခွင့်အရေးဖြစ်တယ်အဲ့ဒါကောင်းချီးဖြစ်တယ်မိသားစုထဲမှာမိသားစုရဲ့အမှုတော်ဆောင်တာဘယ်နည်းအောင်ကောင်းချီးလို့ခြင်းလဲအဲ့လိုမျိုးကျမတို့ကဖြစ်ခြင်းလို့တော့အခုချိန်ထိဆုတောင်းတာမပြည့်သေးဘူး Hallelujah Amen ဟုတ်လားဒီမှာကြည့်ယောသနဲ့မာရိယတရာချင်းမှာယေရှုကိုခွင့်ပြုပေးတယ်ခက်ခဲခဲ့ပါတယ်ပင်ပန်းခဲ့ပါတယ်ယေရှုကိုကြွေးမွေးပြုစုခဲ့တာနော်ဒါပေမဲ့လည်းမိသားစုထဲမှာငြိမ်သက်ခြင်းတွေရတယ်ဝမ်းမြောက်ခြင်းတွေခံစားရတယ်ယေရှုလို့တဲ့နမိတ်ကလခဏအားလုံးကိုယောသနဲ့မာရိယမြင်ခဲ့တယ်ကြည့်ဘယ်သူမှတော့မမြင်သူတို့ကအမြဲတမ်းမြင်ခွင့်ရတယ်ကြည့်မိဘတွေဘလောက်ကောင်းကြီးခံစားရလဲအဲ့လိုမိဘဘယ်နှယောက်ဖြစ်ခြင်းလဲအာယေရှုလိုမျိုးဝေးဖွားတဲ့မိဘတွေနော်လူတိုင်းကဖြစ်ခြင်းကြတာပဲဒီချက်တော့မကောက်နော်အဲ့ဒီနော်ယေရှုရဲ့နော်သူ့ရဲ့ညီကိုပေါ့နော်ညီကိုတွေထဲမှာယေရှုရဲ့ညီကိုဆိုရောပြောချင်တာမာယောသနဲ့မာရိယာနေမွေးတဲ့ကလေးတွေပေါ့နော်ယေရှုရဲ့ညီကိုတွေမှာအမှုတော်ဆောင်နေပြန်ဖြစ်နေတာဖြစ်တယ်သူ့ရဲ့ညီတွေကတမန်တော်ထဲမှာပါတဲ့သူဖြစ်နေတာဖြစ်တယ်ကြည်ပါဘလောက်ထိကောင်းလဲကျမတို့မိသားစုတွေထဲမှာဟာတယောက်ကတော့နော်ဒေါက်တာတယောက်ကတော့အင်ဂျင်နီယာအဲ့လိုမျိုးမောင်နှမတွေအားလုံးလိုချင်ကြတာကြီးပဲမလိုချင်ဘူးလားကျွန်တော်မောင်လာဟိုပကန်စီကျွန်တော်မောင်လာတပြက်စီလဲကျွန်တော်မောင်လာဝိတ်တာဝိတ်ထရအဲ့လိုမျိုးဘယ်သူကဘယ်နှစ်ယောက်ပြောချင်တယ်မျိုးမပြောချင်ဘူးလူတိုင်းကကို့မောင်နှမတွေမေးလိုက်အာနော် CEO နော်ဟိုအားရဲ့ဘာတရားရဲ့ဘာနော်ထိတ်တွေပဲပြောချင်ကြတာမဟုတ်ဘူးလားတချို့တွေတိတ်ဆိတ်မဝင်စားသလိုပဲဟလာကို့မောင်နှမတွေကြီးလိုက်နေကိုကိုတွေပဲအားလုံးကနော်နော်ဒီမှာကြည့်ပါဖယားတခင်ကိုယနေ့အခွင့်အရေးပေးတဲ့ယောသနဲ့မာရိရဲ့ကောင်းချီးကဘလောက်တော်မှမိသားစုကအမြဲတမ်းငြိမ်းချမ်းတယ်ကျမ်းပါတယ်ဝမ်းမြောက်ခြင်းတွေရှိတယ်မောင်နှမတွေအားလုံးကလည်းအမှုတော်ဆောင်တွေဖြစ်နေတယ်ယေရှုကိုသူတို့အခွင့်အရေးပေးလိုက်တဲ့အရာကယောသနဲ့မာရိပဲကောင်းချီးခံစားရတာမဟုတ်ပါဘူးယနေ့ယောသနဲ့မာရိကမွေးဖွားတဲ့သားသမီးကိုယေရှုကပဲပြန်ဦးဆောင်တဲ့အခါမှာယောသနဲ့မာရိရဲ့သားသမီးတွေပေါ့နော်ယေရှုလည်းယောသနဲ့မာရိကကလေးပါပဲဒါပေမဲ့ပြောချင်တာသူ့ရဲ့ညီကိုတွေကဖျားအမှုတော်ဆောင်နေဖြစ်လာတာဖြစ်တယ်။ယောသနဲ့မာရိရဲ့ရွေးချယ်မှုကဘလောက်တောင်မှကောင်းကြီးခံစားရတယ်။ဖျားသခင်ကဘလောက်တောင်မှအခွင့်ရေးပေးတယ်ဆိုယနေ့ယောသနဲ့မာရိကဖျားကိုလည်းသူတို့ဘဝမှာမွေးဖွားခွင့်ပေးတယ်လို့ယနေ့သူတို့ရဲ့သားသမီးတွေကလည်းအမှုတော်ဆောင်ပြန်ဖြစ်နေတာဖြစ်တယ်။ Wow အဲ့လောက်ထိအဲ့ဒါက generation life ဖြစ်တယ်။အဲ့ဒီ history ကျွန်တော်တို့လေ့လာကြည့်မယ်ဆိုအများကြီးပဲသူတို့ကနေစဉ်သက်တဲ့လူကတော်တော်များ bishop တွေဖြစ်တယ်။အဲ့ဒီ P အဲ့ဒီမြို့တွေမှာယနေ့အသင်အုပ်ဆရာတွေဆရာမတွေပြန်ဖြစ်နေတာဖြစ်တယ်။Hallelujah. Amen. ဒါကြောင့်ကျွန်မဒီမှာရှင်းညီကိုပါမယ်။ဖခင်ခင်ကသူစိတ်ဝင်စားတဲ့သူဖခင်ရှာကောင်းကြီးပေးတာဖြစ်တယ်။အဲ့လိုပေးတဲ့အခါမှာမျိုးရိုးစင်ဆက်ကောင်းကြီးပေးတာဖြစ်တယ်။ဒီနေ့သင်တဲ့ကျွန်မတို့လည်းဖခင်ခင်စိတ်ဝင်စားတဲ့သူဖြစ်ပါစေ။ Hallelujah. Amen. ဒါကြောင့်ကျွန်မတို့ခဏလောက်စက္ကန့်ရအောင်ကျွန်တော်အားလုံးမတ်တက်ရအောင်ဖခင်ခင်ကိုကျွန်တော်ပြောရအောင်။ You know ဒီလို Christmas ကာလမှာဒီနေ့ကျွန်တော်တို့တက်တာအဲမှာဒီနေ့ဒီ Christmas ကာလဖြစ်ပေါ်လာဖို့ရဲ့အတွက်နော်ခမီးတော်ရဲ့ဆုံးဖြတ်ချက်နော်ယောသရဲ့အသက်တာမာရိရဲ့အသက်တာယနေ့ကျွန်တော်ပညာရှိတွေရဲ့ယနေ့အသက်ရှင်တဲ့အရာတွေကိုကျွန်တော်ကယနေ့တည်ယူပြီးမှကျွန်တော်အသက်တာထင်မှလည်းယနေ့စဉ်းစားဆင်ခြင်ရမယ့်အရာဖြစ်ပါတယ်ဒီလိုကာလမှာကျွန်တော်ဒီတလလုံးမှာကျွန်တော်များများနှလုံးသွင်းရမယ့်အရာဖခင်ကကောင်းမြတ်ခြင်းတွေဖြစ်ပါတယ်ဖခင်ကယနေ့မိတ်ဆွေတင့်ကိုစိတ်ဝင်စားတာဖြစ်တယ်ယနေ့တင့်ကိုစိတ်ဝင်စားတင့်ကိုကောင်းချီးပေးခြင်းတာဖြစ်တယ်ဒါကြောင့်ကျွန်တော်အသက်တာထင်မှလည်းဆက်ကြရအောင်ကိုရောယနေ့ကျွန်တော်ကျွန်မအသက်မှာယောသကဲ့သို့မာရိကဲ့သို့ကျွန်တော်ကျမကိုဖခင်ခင်သုံးပါဆက်ကြရအောင်အာမင်ယောသကဲ့သို့မာရိကဲ့သို့ကိုတော့ကျွန်တော်ကိုသုံးပါဤနေ့ဖခင်ကိုမကြောက်ရွံ့တဲ့သူတွေဆက်ကြရအောင်ဖခင်ကျွန်တော်ကျမဖခင်ကိုကြောက်ရွံ့ကျမခံစားရတယ်ဖခင်ကိုမကြောက်ရွံ့တဲ့သူတွေရှိတယ်ဤနေ့မိတ်ဆွေကျွန်တော်တို့ဆက်ကဖခင်ကိုကြောက်ရွံ့ရအောင်ဖခင်ကိုကြောက်ရွံ့တယ်ဆိုတာတစ်ရက်နှစ်ရက်ကြောက်ရွံ့တာမဟုတ်ဘူးထာဝရဖခင်ကိုကြောက်ရွံ့ဖို့ရန်အတွက်လိုအပ်တယ်